ဘဝသစ်၌ပြန်လီမွေးဖွားခြင်းအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကုံကိုအာယုပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုယူဆပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိယပမေယံကာလံကရွန်တောတိတုကရာနိခေရံကတောလောကဟိတယာနာထောနမောမဟာကာရုဏိကတတတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာရေတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မိယရေတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဣတယတတလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရာနိဥ္စာတဲ့ချေလက်အင်္ဂါမိတ္တကြီးမာသမိတာနှင့်တထာဇနီစွန်ကြီးကြီးဟုကျက်သီထဝဲငါးသွဲအစုအလုံးခဲရင်တော်မူလို့ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကြိုးကိုအာထုတ်တော်မူရသည်ဖြစ်ပေခေရန်လက်ချင်းမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပင်မခြင်းတို့ကတောဘဝဒါနချိန်ပန်များစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏီကတတတ္တဝါများရင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောမှန်ကိုလျောပြီကရောယုကျူရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းဘဝသစ်၌ပြန်လီမွေးဖွားခြင်းဆိုတာဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့ဒေသနာတော်တွေထဲမှာပုဏ္ဏဘဝဆိုတဲ့စကားလုံးလေးတွေပါလေးရှိတယ်ဓမ္မစကြာတရားတော်ထဲမှာလည်းယာယံတဏပောနောဘဝိကာတဖန်ဘဝတိတ်ကိုဖြစ်စေတတ်သောဆိုပြီးတော့တဏှာရဲ့စာဟိတတိကိုဖော်ပြတဲ့နေရာမှာပောနုဘဝိကောတဖန်ဘဝတိတ်ကိုဖြစ်စေတတ်တဲ့ဟာတဏှာလို့သူတို့သုဒ္ဓံတွေမှာလည်းပဲတဏှာကိုဘဝနိတ္တိဘဝကိုဆောင်တတ်တဲ့တရားဘဝတစ်ခုကနေတစ်ခုသယ်ဆောင်သွားတဲ့တရားဒီလိုဟောကံနဲ့ပတ်သက်လာလို့ရှိရင်လည်းမြတ်စွာဘုရားဘဝခါမီဘဝကိုရောက်စေတတ်တဲ့ကံလို့ဘဝနဲ့ဆက်လျင်းပြီးတော့ဘဝတည်း၌ပြန်လီမွေးဖွားခြင်းနဲ့ဆက်လျင်းပြီးမြတ်စွာဘုရားကပုဏ္ဏဘဝဆိုတဲ့စကားလုံးကိုအသုံးပြုခဲ့တာရှိဒီနေရာမှာဗုဒ္ဓဘာသာတွေစစ်ကဓမ္မလုံးဘဝနဲ့ပတ်သက်ပြီးတော့အမြင်ရှင်းဖို့အမတန်မှခက်ခဲတယ်အခြားဘာသာဝါဒတွေနဲ့ရောရှဲပြီးတော့ဒီနေရာမှာမရင်ဖြစ်တတ်တယ်ဘုရားမြတ်စွာကလည်းကံနဲ့တန်တရားအကြောင်းကိုဟောတယ်ကောင်းကံဆိုးကံဆိုတာတွေလုံးလို့ကောင်းကံဆိုးကံတွေကဖန်တီးတဲ့ဘဝတစ်ခုကိုရကြတယ်ဆိုတာဘုရားဘာသာကလက်ခံတာမဟုတ်ဘူးဘုရားဘာသာရဲ့ဘုရားမြတ်စွာပွင့်ရာဖြစ်တဲ့အိန္ဒိယနိုင်ငံမှာရှိတဲ့
ဗြဟ္မဏဘာသာသို့မဟုတ်ဟိန္ဒူဘာသာတို့ကလည်းဒါတွေကိုလက်ခံထားတယ်ခြားဘာသာတွေကလည်းလက်ခံထားတာရှိတယ်ကွဲပြားခြားနားမှုကိုသဘောမပေါက်လို့ရှိရင်တူညီတယ်လို့ဒီလိုပဲအောက်မေ့ကြတယ်မတူညီတဲ့အချက်တွေအများကြီးရှိတယ်တာမန်ကြည့်မယ်ဆိုလို့ရှိရင်သူတို့လည်းတန်မြာအကြောင်းကိုရှင်းပြတယ်သူတို့လည်းကံဆိုတာလက်ခံတယ်ကံနဲ့တန်မြာကိုပြောကြတဲ့နေရာမှာအတန်တူးနေသည့်အတွက်ကြောင့်အနှစ်သာရပိုင်းမှာတူတယ်လို့တူတယ်ရောင်ရောင်ရှိပြီးတော့ဘုရားဝါဒသည်ဟိန္ဒူဝါဒကပေါက်ဖွာလာတာပါလို့ဟိန္ဒူစာရေးဆရာတွေကတော်တော်များများရေးကြတယ်အဲ့လိုဟိန္ဒူစာရေးဆရာတွေကဟိန္ဒူ ism ဆိုတဲ့အထက်မှာရေးဘယ်လိုထိအောင်ရေးတော့ဆိုBuddha was born in Hindu မြတ်စွာဘုရားဟိန္ဒူထဲမှာကိုဟိန္ဒူအဖြစ်မွေးလာတယ်တဲ့ Buddha was living in Hindu Buddha died in Hindu နဲ့ဆိုပြီးတော့ဟိန္ဒူထဲမှာမွေးဟိန္ဒူထဲမှာနေပြီးဟိန္ဒူထဲမှာသေတယ်ပေါ့အတိပ္ပယ်ကတော့ဘုရားသင်ဆိုတာဟိန္ဒူအစ္စင်းရဲ့ပေါက်ဖွာလာတဲ့အရာတစ်ခုလို့ဒီလိုယူဆပြီးတော့ပြောကြတယ်အဲ့လိုယူဆပြောဆိုချက်တွေဟာအနှစ်သာရဘိုင်းကိုမသိလို့တူတယ်ထင်ပြီးတော့ပြောနေတယ်အပေါ်ရာအပြင်တန်တရားလဲတယ်ဆိုတာဟုတ်တယ်ကံကိုလက်ခံတာဟုတ်တယ်ကံဤကျိုးကိုလက်ခံတာဟုတ်တယ်တန်တရားလဲတယ်ဆိုတဲ့အပိုင်းမှာလက်ခံတာဟုတ်တယ်ကြီးမားတဲ့ကွဲပြားခြားနားချက်ကြီးကဘာလဲဟိန္ဒူအစ္စလာမ်မှာတန်တရားလဲတယ်ဆိုတာဘယ်သူလဲတာတုံးဆိုတော့အတ္တလို့ခေါ်တဲ့ထာဝရဘုရားကဖန်ဆင်းထားတဲ့ထာဝရမြဲနေတဲ့အရာလေးတစ်ခုကလဲတာအတ္တကတန်တရားလဲတာထိုအတ္တမှာယုတ်တိနံနေရှိတယ်အဲ့ဒီအတ္တကိုဘယ်သူကဖန်ဆင်းတာတုံးဆိုဇမာကြီးကဖန်ဆင်းထားတယ်အဲ့ဒီအတ္တကိုနာမည်မျိုးမျိုးနဲ့ခေါ်လို့ရတာပေါ့ဟိန္ဒူအစ္စလာမ်မှာဆိုအာတမန်လို့ဒီလိုသုံးတယ်အာတမန်တို့ပရတမန်တို့ဆိုတာရှိပရတမန်ဆိုတာက universal soul ကိုပြောတာဇမာကြီးကနေဇမာကြီးကိုပရတမန် universal soul အဲ့ဒီ universal soul ဆိုတဲ့ဖန်ဆင်းရှင်ကြီးကနေပြီးတော့ individual soul လို့ခေါ်တဲ့အသီးသီးသောတ attva တွေရဲ့အတ္တကိုဖန်ဆင်းပေးတယ်လို့ဟောဒီလိုဖန်ဆင်းမှုကိုလက်ခံပြီးတော့တန်တရားအကြောင်းကံအကြောင်းကိုရှင်းပြတာသူတို့ပြောတဲ့ကံသူတို့ပြောတဲ့တန်တရားဆိုတာဖန်ဆင်းထားတဲ့အတ္တကလေးတန်တရားလဲတာကိုပြောတာနော်ထိုအတ္တလေးရဲ့လှုပ်ဆောင်ချက်တွေကိုကံလို့ပြောတာဒါသူတို့အခြေခံအဲ့တော့ကာမဝါဒချင်းတူပေမဲ့လို့အနှစ်သာရပိုင်းအခြေပြုတာချင်းအလွန်ကွာခြားတယ်ဒါကြောင့်မို့လို့အင်္ဂလိပ်ဘာသာမှာ reincarnation ဆိုတဲ့စကားလုံးလေးတစ်ခုရှိတယ် Cambridge ကထုတ်တဲ့ dictionary တွေကိုကြည့်လိုက်တော့ reincarnation နဲ့ပတ်သက်လို့ spirit ဆိုတဲ့အရာ spirit ဆိုတာခုနအတ္တကိုပြောတာဓမ္မလို့ပြောမယ်ဆိုလို့ရှိရင်တော့ဝိညာဉ်တို့လိပ်ပြာတို့ဝိညာဉ်ကောင်တို့လိပ်ပြာတို့ဆိုမြန်မာတွေကအဲ့လိုပြောလို့ရှိတယ်အဲ့ဒီဝိညာဉ်တို့လိပ်ပြာတို့ဆိုတာဟာခန္ဓာကိုယ်ကြီးတစ်ခုအဟောင်းနှွမ်းသွားပြီဆိုရင်နောက်ခန္ဓာတစ်ခုကိုပြောင်းရွှေ့တယ်အဲ့လိုပြောင်းရွှေ့တဲ့အခါမှာဘယ်သူကရွေးချယ်ပေးတော့ဆိုကံကရွေးချယ်ပေးတာဘဝတစ်ခုကနေဘဝတစ်ခုဖြစ်နေတာဟာကံကြောင့်ဖြစ်တယ်ဆိုတာလည်းဟုတ်တယ်ဘဝတစ်ခုကနေဘဝတစ်ခုပြောင်းရွှေ့နေတယ်ဆိုတာဘယ်သူပြောင်းတာတုံးဆိုတဲ့နေရာကျတော့ခွာခြားသွားအဲ့ဒီအချက်ကလေးကိုမြင်ဖို့အမှန်တမ်းလို့ဘုရားဘာသာတွေလည်းပြောတာပဲလူဝင်စားနဲ့ပြောကြတယ်ဘယ်သူကသိပြီးဘယ်သူထဲဝင်စားတယ်လို့ပြောတာဒါအပြောအနေနဲ့တော့ဒီလိုပြောတာပြောလို့ရသို့တော့အနှစ်သာရပိုင်းအနေနဲ့သိဖို့လိုတယ်အနှစ်သာရပိုင်းအနေနဲ့သိဖို့လိုတယ်ဘုရားဘာသာမှာခုနက universal soul ဆိုတဲ့
ထာဝရဘုရားသခင်ကဖန်ဆင်းထားတဲ့အတ္တလို့ဆိုတဲ့အရာမရှိဘူးအင်္ဂလိပ်လိုအတ္တကိုဆိုးလို့ပြန်တယ်အဲ့ဒီလိုဆိုးဆိုတဲ့အရာသို့မဟုတ် spirit ဆိုတဲ့အရာသို့မဟုတ်ဝိညာဉ်ကောင်သို့မဟုတ်လိပ်ပြာကောင်ဖန်ဆင်းထားတဲ့ခန္ဓာကိုယ်ထဲမှာထာဝရမြဲပြီးတဘွားကနေတဘွားပြောင်းသွားနေတယ်ဆိုတဲ့အရာမရှိဘူးအဲ့တော့ reincarnation ဆိုတဲ့စကားလုံးကိုဖွင့်ဆိုတဲ့အခါမှာထာဝရမြဲနေတဲ့ spirit ဆိုတဲ့လူတွေသိဆုံးသွားတဲ့အခါလူတွေရဲ့တဏ္ဍာမှာဖြစ်တဲ့အသက်လိပ်ပြဝိညာဉ်ကောင်ဆိုတာဟာနောက်ခန္ဓာတစ်ခုကိုဝင်ရောက်ပြီးတော့သွားတယ်အဲ့ဒီခါမှာနောက်ခန္ဓာတစ်ခုမှသူကသွားပြီးတော့ဖြစ်ပေါ်လာတယ်ဒီခန္ဓာတစ်ခုကနေဖြစ်သွားပြီးတော့နောက်ခန္ဓာကိုယ်တစ်ခုမှဝင်ရောက်သွားတယ်reincarnation ရဲ့လက်ခံချက်ကအဲ့ဒီ Cambridge Dictionary ထဲမှာဗာရေးတော့ဆို Hindu and Buddhist believe in reincarnation အရေးထားသူပြောတဲ့ Buddhist ကဘယ် Buddhist တုံးဆိုရင် Tibetan Buddhist ဖြစ်ထေရဝါဒ Buddhist က reincarnation ကိုလက်မခံဘူးနော် reincarnation ဆိုတာလူရဲ့အသက်လိပ်ပြဝိညာဉ်ကောင်ကနေပြီးတော့နောက်ထပ်တစ်ဘဝပြန်ကူးပြီးတော့ကူးပြောင်းသွားပြီးတော့ပြန်မွေးတယ်ဆိုတာကိုလက်မခံဘူးဒါလေးကပြန်မွေးတာမဟုတ်ဘူးအဲ့လိုကွဲပြားခြားနားမှုလေးတွေရှိတယ်အဲ့ဒါကိုမသိလို့ရှိရင်ဒီဘာသာတွေဟာတူတူပဲလို့ထင်နေကြအနိတ္တရဘိုင်းမှာအလွန်ကွဲပြားခြားနားတယ်သူတို့ရှင်းပြချက်တန်တရားတို့ကံတို့ဆိုတာအတ္တကိုအခြေခံပြီးတော့မြဲတဲ့အရာလေးတစ်ခုရဲ့လိပတ်သွားလာနေမှုလှုပ်ဆောင်မှုတွေကိုကြည့်ပြီးကံလိပတ်သွားလာနေမှုကိုတန်တရားလို့ဒီလိုပြောတယ်သူတို့မှာတန်တရားကလွတ်တယ်ဆိုတဲ့နိဗ္ဗာန်ဟာဒီ individual soul တွေက universal soul နဲ့ပြန်ပြီးတော့ပေါင်းသွားတာကိုလွတ်မြောက်မှုမောက္ခလို့ဒီလိုခေါ်တယ်အဲ့တော့ဗုဒ္ဓဘာသာမှာအသက်တို့လိပ်ပြာတို့ဝိညာဉ်ကောင်တို့အတ္တတို့ဆိုတာမရှိဘူးဘာပဲရှိတော့ဆိုခန္ဓာ၅ပါးပဲရှိရုပ်နဲ့နာမ်ပဲရှိတယ်အဲ့ဒီရုပ်နဲ့နာမ်ဆိုတဲ့ခန္ဓာ၅ပါးဟာဘယ်သူမှဖန်ဆင်းထားတာလည်းမဟုတ်ဘူးမြဲတဲ့အရာလည်းမဟုတ်ဘူးသာဝရပြောင်းလဲနေတဲ့အရာကြီးသာဖြစ်တယ်တခုတည်းလည်းမဟုတ်ဘူးဖြစ်ပြီးပြတ်သွားတာတွေကြီးပဲဖြစ်ပြနေတဲ့အစဉ်တန်းကြီးသာဖြစ်တယ်ဟောတာဘုရားဘာသာထေရဝါဒဘုရားဘာသာဒီလိုလက်ခံဒီဟာကတော်တော်သဘောပေါက်ဖို့ခက်တဲ့ကိစ္စတစ်ခုပဲနော်တာမန်အလေးနဲ့စဉ်းစားပြီးတော့တာမန်ကြည့်မယ်ဆိုလို့ရှိရင်ဒါကိုသဘောမပေါက်နိုင်ဘူးသဘောမပေါက်နိုင်လို့ရှိရင်ခုနကပြောတဲ့သူတို့ပြောတဲ့ဟိန္ဒူဝါဒတွေလို့အခြားဗုဒ္ဓဘာသာဂိုင်းတိဘက်ဗုဒ္ဓဘာသာဂိုင်းတို့လို့ရောထွေးပြီးတော့သွားကြရှိတယ်ထေရဝါဒဗုဒ္ဓဘာသာကအဲ့ဒါလို့မဟုတ်ဘူးအဲ့ဒါလို့မဟုတ်ဘူးဘုရားမြတ်စွာလက်ထက်တော်အခါကာလတုန်းကတာတိဆိုတဲ့ကိုတော်တစ်ပါးရှိယဟန်တစ်ပါးသူကဘုရားဟောတဲ့တရားသူနားလဲတယ်တဲ့တန်တရားအကြောင်းနားလဲတယ်ကံအကြောင်းနားလဲတယ်အဲ့ဒီနားလဲတဲ့အတိုင်းပြောရမယ်ဆိုလို့ရှိရင်ဟောဒီလူတွေရဲ့တဏ္ဍာမှာရှိတဲ့ spirit လို့ခေါ်တဲ့ဝိညာဉ်ကောင်လေးဟာအဲ့ဒီဝိညာဉ်ကောင်လေးဆိုတာဘာတော့စကားပြောတတ်တယ်ခံစားတတ်တယ်ဟိန္ဒူဝါဒယူဆတဲ့အတိုင်းစကားပြောတာဘယ်သူကပြောတာတော့အတ္တလေးကစကားပြောတာဝိညာဉ်ကောင်လေးကပြောတာဝိညာဉ်ကောင်လေးကရုပ်ခန္ဓာကိုအကြောင်းပြုပြီးတော့စကားပြောတယ်စိတ်ကိုအသုံးချတယ်စိတ်တို့ရုပ်တို့ဆိုတာဝိညာဉ်ကောင်လေးရဲ့အသုံးချပစ္စည်းလေးတွေပေါ့အဲ့ဒါကိုအတ္တနိယလို့ခေါ်တယ်သူပိုင်ဆိုင်တဲ့ပစ္စည်းသူကပဲကားရှိတဲ့လူကကားနဲ့သွားတယ်မဟုတ်လားကားမောင်းသွားအဲ့ဒါလိုပဲဒီခန္ဓာကိုယ်ကြီးကိုဘယ်သူကပိုင်စိုးထားတော့ဆိုအဲ့ဒီအတ္တကောင်လေးကနေဝိညာဉ်ကောင်လေးကနေပိုင်စိုးထားပြီးတော့သူကစကားပြောတတ်တယ်ခံစားတတ်တယ်ချမ်းသာတယ်ဝမ်းနည်းတယ်ပျော်ရွှင်တယ်ဆိုတဲ့ချမ်းသာမှုတွေသူခံစားတယ်ဝမ်းနည်းတာတွေရှိတယ်အဲ့ဒီတာတိယဟန်ကပြောတယ်အဲ့ဒီဝိညာဉ်လေးပဲတဲ့ဒီဝိညာဉ်လေးပဲတဘောကနေတဘောကူးနေတာလို့ဒါဗုဒ္ဓဘာသာယဟန်တော်တစ်ပါးနော်မြတ်စွာဘုရားလက်ထက်ကဗုဒ္ဓဘာသာယဟန်တော်တစ်ပါးတတိဝိဒံဝိညာဏံ
တန်တရတိတန်ထာဝတိတဲ့သူပြောတဲ့စကားလုံးလေးကဟောဒီဝိညာဉ်ကောင်လေးဒီပင်လင်းတန်တရားလဲနေတာဟောဒီဝိညာဉ်ကောင်လေးဒီပင်ခန္ဓာကိုယ်တစ်ခုကနေခန္ဓာတစ်ခုကိုတစ်ခုပြောင်းလဲပြီးတော့သွားနာတဘောကနေတဘောသွားပြီးတော့ဘဝတည်တည်ဖြစ်နေတာလို့သူကဒီလိုပြောတယ်ဒီလိုပြောတဲ့အခါကျတော့ယဟန်တော်တွေကသူ့ကိုအဲ့ဒါလိုမပြောနဲ့ဒါဗုဒ္ဓဘာသာအမြင်မဟုတ်ဘူးဝိုင်းပြီးတော့ရှင်းပြကြတယ်လက်မခံတော့ဘုရားစီပို့တဲ့အခါကျတော့မြတ်စွာဘုရားကကဲမင်းကဝိညာဏဝိညာဉ်နဲ့ပြောတယ်ဘယ်ဝိညာဉ်ကိုပြောတာတုံးဆိုရင်ဝေဒောဝေဒီယောတဲ့သူပြောပြပုံလေးကဝေဒောစကားပြောတတ်တယ်တဲ့ဝေဒီယောခံစားတတ်တယ်ကောင်းတဲ့ကံဆိုးတဲ့ကံတို့ရဲ့အကျိုးကိုခံတတ်စံတတ်တဲ့ဝိညာဉ်လေးကိုသူပြောတာပါလို့ဟိန္ဒူအစ္စနဲ့တထပ်သေးပဲသူပြောလိုက်တာဒါပေမဲ့သူကဗုဒ္ဓဘာသာရဟန်းတော်တစ်ပါးအဲ့ဒါလို့ပြောတော့မြတ်စွာဘုရားကငါဟောတဲ့တရားမင်းဘယ်လိုလုပ်ပြီးနားလဲတာလဲတဲ့ငါကဝိညာဏံပဋိစ္စသမုပ္ပန္နံဝိညာဉ်ဆိုတာအကြောင်းတရားကိုဆွဲပြီးတော့ဖြစ်တာစိတ်ဆိုတဲ့ဝိညာဉ်လေးဟာနန္တရားဆိုတဲ့ဝိညာဉ်လေးဟာအကြောင်းတရားကိုဆွဲပြီးတော့မှဖြစ်လို့ရတယ်ရှိနေတာမဟုတ်ဘူးမြဲနေတဲ့အရာလည်းမဟုတ်ဘူးအကြောင်းတရားကိုဆွဲဖြစ်တယ်ဆိုကြတဲ့ကအကြောင်းမရှိရင်ဖြစ်ပါမလားမဖြစ်ဘူးဆိုတဲ့အဓိပ္ပာယ်ပါလာပဋိစ္စသမုပ္ပန္နပဋိစ္စအကြောင်းတရားကိုအမိပြုရမှသမုပ္ပန္နဖြစ်လာတယ်လို့ဆိုအကြောင်းတရားကိုမှီရမှဖြစ်လာတယ်ဆိုရင်မမှီရရင်မဖြစ်ဘူးဆိုတဲ့အဓိပ္ပာယ်ရှိအဲ့တော့သူ့ရဲ့ယတ္တိချက်ဟာသူဖြစ်ပေါ်လာမှုဟာအကြောင်းတရားကိုအမြဲတမ်းငဲ့နေရတယ်အကြောင်းတရားရဲ့ညီညွတ်မှုကိုအမြဲတမ်းမျှော်လင့်နေရတယ်အကြောင်းတရားကိုအမိပြုလို့မရဘူးဆိုရင်သူဖြစ်နိုင်စွမ်းမရှိဘူးအဲ့ဒီကလေးကသူကအကြောင်းကြောင့်ဖြစ်လာတဲ့အရာလေးတစ်ခုပဲလို့ဆိုတာဟာထင်ရှားနေတယ်ပေါ့ပဋိစ္စသမုပ္ပါဒ်ဒါကြောင့်မို့လို့ထာဝရမြဲနေဖို့ဟိုဘဝကနေဒီဘဝသွားဖို့ဆိုတာဟာလုံးဝဖြစ်နိုင်တဲ့အရာမဟုတ်ဘူးတဲ့ကြည့်စက္ခုဝိညာဉ်စိတ်ကလေးဖြစ်ပုံကိုမြတ်စွာဘုရားရှင်းပြတယ်မျက်စိရယ်ရူပါယုံရယ်ဒီနှစ်ခုစုံလိုက်တဲ့အခါမှာစက္ခုဝိညာဉ်စိတ်ဆိုတာဖြစ်တာတဲ့အဲ့ဒါနှစ်ခုမစုံလို့ရှိရင်စက္ခုဝိညာဉ်စိတ်လေးဖြစ်ပါအေးအတန်နဲ့နားလေးစုံလိုက်တဲ့အခါသောတာဝိညာဉ်စိတ်ဇာတိစိတ်ကလေးဖြစ်တယ်နှာခေါင်းနဲ့အနံ့နဲ့စုံလိုက်တဲ့အခါမှာနံတိစိတ်ကလေးဖြစ်တယ်လျှာနဲ့အရသာစုံလိုက်တဲ့အခါမှာအရသာစိတ်လေးဖြစ်တယ်ခန္ဓာကိုယ်နဲ့အထီးတွေ့လေးအာယုံလေးစုံပြီးလိုက်တဲ့အခါမှာထိတိစိတ်ကလေးဖြစ်တယ်ဟောဒီစိတ်တွေဟာမနနဲ့ဓမ္မအာယုံဆုံလိုက်တဲ့အခါကျတော့မနောဝိညာဉ်စိတ်ကလေးဖြစ်တယ်ဆိုစိတ်မှန်သမျှဟာအကြောင်းတွေပေါ်မှာမှီတည်ပြီးတော့နေတာတွေကြီးပဲအဲ့ဒီထဲမှာထင်ထင်ရှားရှားကြည့်လိုက်လို့ရှိရင်မိဓာတွေကိုကြည့်ပြီးတော့မှသူကဖြစ်ရတာလို့ဆိုတော့သူ့ရဲ့အကြောင်းတရားတွေကိုလိုက်ကြည့်လိုက်ရူပယုဆိုတာမြဲသလားဆိုမမြဲဘူးဆိုတာထင်ရှားတယ်ပြတ်သွားတယ်နိနောက်ပြီးတော့မျက်စိဆိုတာရောမြဲသလားဆိုမမြဲဘူးဒါမမြဲတာဒါထင်ရှားတယ်ရူပယုလည်းမြဲတာမဟုတ်ဘူးမျက်စိကလည်းမြဲတာမဟုတ်ဘူးစက္ခုပတာရယုဆိုတဲ့မျက်စိကလည်းမြဲတာမဟုတ်ဘူးထို့တူပဲအတန်ဆိုတာလည်းဖြစ်ပြီးပျောက်သွားတာထင်ရှားတယ်လေအမြဲရှိတာမဟုတ်ဘူးအတန်ကိုကြားတဲ့ခံယူနိုင်တဲ့ဒီသောတပတာရယုဆိုတာလည်းမြဲတာမဟုတ်ဘူးမမြဲတာတွေကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့ဒီနံတရားလေးဝိညာဉ်စိတ်ကလေးဟာဘယ်လိုလုပ်မြဲမှာတော့အနိစ္စတံပုတံကုတောနိစ္စံဘဝိတ္တိဖြစ်ပြီးပြတ်သွားတဲ့အရာတစ်ခုဟာဘယ်လိုလုပ်ဘဝကူးလို့ရမှာတော့ကူးလို့ကိုမရဘူးမကူးခင်ကဖြစ်သွားပြီလေဖြစ်ပြီးရင်ပြတ်သွားပြီတောက်လျှောက်ချက်ချင်းဖြစ်ချက်ချင်းပြတ်သွားတဲ့အရာတစ်ခုဟာဘယ်လိုလုပ်ပြီးတော့ဘဝကူးလို့ရမှာလဲဒါကြောင့်မို့လို့ဘုရားမြတ်စွာကတာတိယဟန်ကိုရှင်းပြတယ်ရှင်းပြပေမဲ့တာတိယဟန်ရဲ့အယူဆွဲဟာပျောက်မသွားဘူးဒါကြောင့်မို့အလွန်ခဲရင်တယ်နော်အလွန်ခဲရင်တယ်သစ္စာ၄ပါးအကြောင်းရှင်းပြဖို့ခဲရင်တယ်လို့တတ္တဝါအကြောင်းလို့တ
န်တရားအကြောင်းတို့ပရိစ္ဆေသမုပ္ပါအကြောင်းတို့ဒါတွေပရိသေရီအကြောင်းတို့ဆိုတာရှင်းပြဖို့နားလည်နိုင်ခဲ့တယ်ပေါ့50ဇတ်တွေကိုဖတ်လိုက်တဲ့အခါမှာစာထဲမှာပါတယ်ယထာကမ္မကတောကံအားလျော်စွာသွားတယ်ဆိုပုဂ္ဂိုလ်တူတယောက်ဟာဒီထွက်ပြီးတော့သွားတယ်လို့အဓိပ္ပာယ်မျိုးတွေရေးထားတာအများကြီးရှိတယ်သို့တော့ဒါကဝေါဟာရစကားအနေနဲ့ပြောရစကားအနေနဲ့ပြောတဲ့အရာဟာအနှစ်သာရပိုင်းမဟုတ်ဘူးကဲလူတွေပြောနေတာကိုကြည့်မယ်ဆိုတော့ဘာလို့နေတော့ထမင်းစားနေတယ်ဆို तू ထမင်းနဲ့စားတာလားဟင်းမပါဘူးလားလို့မေးရင်ဘယ်လိုလုပ်တခုပဲပြောတာပဲ तू ပြောတဲ့စကားဟာပြည့်စုံမဟုတ်ဘူးเนาะအဲ့တော့နားလည်ရမှာကတစ်မျိုးထမင်းစားတယ်ဆိုကြတဲ့ဟာဟင်းနေနဲ့စားနေတယ်လို့ဆိုတာသဘောပေါက်တာဗျာအရေးကြီးတာတခုတည်းတင် तू ပြောလိုက်တာပေါ့အခုလဲတန်တရားခရီးတန်တရားတွေကနေပြီးကံအားလျော်စွာဖြစ်သွားတယ်သို့မဟုတ်ဝင်စားတယ်လို့ပြောတာဘယ်သူကဝင်စားတာတော့ဘယ်သူကမှဝင်စားစရာအကြောင်းမရှိဘူးဒီဘက်ကဟာတခုအဲ့ဒါကြောင့်မလို့ reincarnation ဆိုတဲ့စကားလုံးဟာသူကလူရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့အတ္တကောင်လိပ်ပြာကောင်ဝိညာဉ်ကောင်ဆိုတာလေးဟာတည်တဲ့အခါကျတော့ဒီခန္ဓာရုပ်ခန္ဓာကိုယ်ကြီးပျက်စီးသွားတဲ့အခါကျသူကဒီခန္ဓာကိုယ်ကြီးကိုစွန့်ခွာသွားပြီးနောက်ခန္ဓာအသစ်ထဲမှာဝင်လာတဲ့ဒါသူတို့အယူဆနော်သူတို့အယူဆအဲ့ဒီမှာ Cambridge Dictionary ကရောရပြီးတော့ချိန်ထားတယ် Hindu and Buddhist believe in reincarnation တကယ်တော့ထေရဝါဒဗုဒ္ဓဘာသာမှာ reincarnation မရှိဘူးလို့ပြောလို့မှာနော် reincarnation ဆိုတာထာဝရမြဲနေတဲ့အရာဒီခန္ဓာတစ်ခုကနေခန္ဓာတစ်ခုပြောင်းပြီးတော့တန်တရားလဲနေတာကိုပြောတာဘုရားဘာသာမှာထာဝရမြဲနေတဲ့အရာကမရှိဘူး။ဘာလို့ဆိုအကြောင်းအကျိုးဆက်သွယ်နေတာမျှတာဖြစ်တယ်။ဒါကြောင့်မို့ဝိလိန္ဒပညာမှာနသတောနသအင်ညောသူလည်းမဟုတ်တခြားလည်းမဟုတ်လို့ပြောတာနော်။နသတောနသအင်ညော။ကောင်းပြီ reincarnation ဆိုတဲ့စကားလုံးကထေရဝါဒဗုဒ္ဓဘာသာနဲ့မဆိုင်ဘူး။အခြားတချို့ဗုဒ္ဓဘာသာခွဲတွေခိုင်းခွဲတွေခုနတာတိယဟန်တို့လက်ခံထားတဲ့ပုဂ္ဂိုလ်မျိုးတွေနဲ့ပဲဆိုင်တယ်ထေရဝါဒဗုဒ္ဓဘာသာမှာပုဏ္ဏဘဝတဖန်ဘဝဆိုတာပဲသုံးတယ်ဘဝတဲ့၌ပြန်လီမွေးဖွားခြင်းသာပြောတာပြန်လီမွေးဖွားတယ်ဆိုကြတဲ့ကသူကအသစ်ဖြစ်တယ်ဆိုတဲ့အဓိပ္ပာယ်ရတယ်နော်သို့တော်ထိုအသစ်ဒီအဟောင်းနဲ့ဆက်ဆက်မှုရှိတယ်အသစ်ဟာအသစ်ပဲအဟောင်းကအသစ်ဖြစ်လာတာမဟုတ်ဘူးသူတို့ပြောတဲ့ reincarnation ဆိုတာဝိညာဉ်ကောင်လေးတစ်ကောင်လေးကနေလှက်ပတ်ပြီးတော့သွားလာတာခန္ဓာဟောင်းတို့အသစ်ပြောင်းတာပဲရှိတယ်သူတို့ကဥပမာတွေနဲ့ရေးထားတယ်ငှက်လေးတစ်ကောင်ဟာသစ်ပင်တစ်ပင်နားနေအဲ့ဒီသစ်ပင်လှဲလိုက်လို့ရှိရင်နောက်သစ်ပင်တစ်ပင်ပြောင်းရွှေ့သွားတယ်ပေါ့လူတစ်ယောက်ဟာလည်းအဝတ်တစ်ခုကနေအဝတ်တစ်ခုဟောင်းသွားရင်နောက်တစ်ခုအဝတ်တစ်ခုပြောင်းဝတ်တယ်အိမ်တအိမ်ကနေတခြားအိမ်တစ်ခုတည်းဝင်သွားတယ်ထို့တူပဲဟောဒီအတ္တလို့ဆိုတဲ့ဝိညာဉ်ကောင်လိပ်ပြကောင်လေးဟာဒီလူခန္ဓာကိုယ်ကြီးပျက်စီးသွားရင်ဒီခန္ဓာကိုယ်ကနေတခြားခန္ဓာကိုယ်ပြောင်းပြီးတော့ဝင်စားသွားတယ်လို့ဒီလိုပြောကြဒါက Hinduism မှာပြောတဲ့စကား Hindu အယူဆရှိတဲ့ပုဂ္ဂိုလ်တွေကမြတ်စွာဘုရားတောင်မှသူတို့ဘိရှနုရဲ့နဝမအဝဒရာ9ခုမြောက်ဝင်စားသူဆိုပြီးတော့ဟိန္ဒူဘုရားကျောင်းတွေထဲမှာသွားကြည့်ရင်ဗုဒ္ဓရုပ်ပွားတွေ့သွားပြီးတော့ဘုရားဘာသာတွေကမယောင်တဲ့ဒုနဲ့တူတူပဲလို့အနှစ်သာရပိုင်းမှာအလွန်ကွဲပြားခြားနားမှုရှိတယ်နော်ဘုရားကိုသူကဘယ်အဆင့်ဒီပို့တော့ဆိုမြတ်စွာဘုရားကိုဘိရှနုရဲ့ဘိရှနုဝင်စားသူဖြစ်လှုပ်လိုက်တာအဲ့ဒီနဝမအဝဒရာတဲ့9ခုမြောက်အဝဒရာအဲ့တော့ဘိသနုကဟိုဝင်စားဒီဝင်စားဆိုတဲ့ဘိသနုဟာသာဝရမြဲနေတယ်အိဋ္ဌာကြီးပဲဖြစ်နေတယ်ပေါ့ဟုတ်တယ်မလားသူကနေပြီးတော့လူလောကကြီးမှာတရားပြဖို့မတရားမှုတွေထွန်းကားနေသည့်အတွက်ကြောင့်ဘိသနုဆိုတဲ့နတ်ကြီးကလူလောကလူတွေကိုကယ်တင်ဖို့ဆိုပြီးတော့ဝင်စားလာတာတဲ့
အဲ့ဒါကြောင့်ဟိန္ဒူဘုရားကျောင်းတွေထဲမှာအဝတ္တာရတွေရှိပထမအဝတ္တာရဒုတိယအဝတ္တာရအဲ့ဒီမှာနဝမအဝတ္တာရကိုဘုရားရဲ့ရုပ်ပွားတော်ကိုထားပြီးတော့ဒါဟိန္ဒူတွေကလည်းဘုရားကိုးကွယ်တယ်ဆိုတာသူတို့ဘုရားကိုးကွယ်တယ်ဆိုတာဘုရားဘာသာစစ်လို့ယုံကြည်ပြီးကိုးကွယ်တယ်ကိုးကွယ်မှုမျိုးမဟုတ်ဘူးဘုရားကိုးကွယ်တယ်မဟုတ်ဘူးတကယ်တော့ဘိသနိုးကိုးကွယ်တာပဲဟုတ်ကဲ့လားဘိသနိုးဝင်စားလို့ဆိုပြီးတော့ကိုးကွယ်တာလေအဲ့လိုအယူဆမတူညီမှုတွေရှိတယ်အဲ့ဒီမတူညီမှုတွေကိုမသိလို့ရှိရင်တူတူပါပဲဆိုတာနဲ့ရောကျိတ်သွားအနှစ်သာရပိုင်းမသိရင်တော့တူတယောင်ယောင်ဖြစ်နေတယ်ပေါ့အမှန်ကတော့လုံးဝကွဲပြားခြားနားမှုရှိတယ်ရသော်ဘုရားကဘလောက်ထိအောင်ရှင်းရှင်းလေးဟောထားတော့ဆိုရင်အမတန်သိငယ်တဲ့မြေမုံလေးလောက်တောင်မှပဲလောကကြီးမှာမြဲတဲ့အရာဆိုတာမရှိဘူးတဲ့အကယ်၍မြူမုံလေးလောက်သေးတဲ့အရာလေးတစ်ခုတောင်မြဲတဲ့အရာရှိတယ်ဆိုလို့ရှိရင်မြတ်သောအကျင့်ကျင့်เสียမလိုဘူးလို့ဆိုလိုတာကရသော်ဘုရားရဲ့တရားဓမ္မတွေကျင့်သုံးရတာမမြဲလို့ကျင့်သုံးရတာမမြဲတဲ့အရာတွေပြောင်းလဲနေတဲ့အရာတွေဖြစ်လို့မခိုင်မြဲလို့ဒါတွေကိုနားလည်သဘောပေါက်အောင်ကျင့်သုံးရတယ်လို့ပြောတာမြဲတဲ့အရာရှိနေလို့ရှိရင်ဘာမှကျင့်သုံးเสียမလိုဘူးတဲ့သူ့တဘာဝအတိုင်းမြဲသွားမှာပေါ့ဒါကြောင့်မို့ reincarnation နဲ့ဘုရားဘာသာကျမ်းဂန်တွေကြတော့ reincarnation ဆိုတဲ့အသုံးကိုမသုံးတော့ဘဲနဲ့ rebirth ဆိုတဲ့အသုံး rebirth ပြန်လည်မွေးဖွားခြင်း reincarnation ကဝင်စားခြင်းနော်ပြန်လည်ပြီးတော့ဝင်စားခြင်း rebirth ဆိုတာအကြောင်းကြောင့်ပြန်လည်မွေးဖွားလာခြင်းလို့ကံတရားအနေနဲ့ဆက်သွယ်ပြီးတော့ဖြစ်လာမှုပဲရှိတယ်တကယ်ကတော့ခိုင်မြဲနေတဲ့အရာဝတ္ထုတစ်ခုကနေပြီးတော့တဘွားနေတဘွားကူးနေတာမဟုတ်ဘူးတဲ့မြတ်စွာဘုရားရဲ့အလိုတော်ကယုံနဲ့နာနှမျိုးပဲရှိတယ်ခန္ဓာ၅ပါးပဲရှိတယ်အဲ့ဒီခန္ဓာ၅ပါးဟာလိုက်ကြည့်မယ်ဆိုရင်ရူပခန္ဓာဟာအတ္တလားဆိုအတ္တမဟုတ်ဘူးမြဲနေတဲ့အရာမဟုတ်ဘူးဝေဒနာခန္ဓာလည်းအတ္တမဟုတ်ဘူးသင်္ညေခန္ဓာလည်းအတ္တမဟုတ်ဘူးသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာလည်းအတ္တမဟုတ်ဘူးဝိညာဉ်ကောင်မဟုတ်ဘူးလက်ပြကောင်မဟုတ်ဘူးဒါဖြင့်လူတွေဟာခန္ဓာ၅ပါးရဲ့အပြင်ဘာရှိသေးတယ်ဆိုဘာမှမရှိသူတို့လို့ဆိုတာခန္ဓာ၅ပါးအပြင်မှာအတ္တရှိနေသေးတယ်သူကအတ္တရှိတယ်အဲ့တော့မြတ်စွာဘုရားကအတ္တဆိုတာဟောဒီခန္ဓာ၅ပါးတွေကတစ်ခုခုကိုမှားယွင်းစွာလွဲမှားစွာအမြည်တတ်ထားခြင်းသာဖြစ်တယ်ဟောဒီခန္ဓာ၅ပါးထဲမှာလိုက်ရှာကြည့်လိုက်လို့ရှိရင်သာဝရမြဲနေတဲ့အရာဆိုတာတစ်ခုမှမရှိဘူးလို့မြတ်စွာဘုရားကရှင်းရှင်းဟောတယ်ခန္ဓာ၅ပါးထဲမှာလည်းမရှိဘူးခန္ဓာ၅ပါးရဲ့အပြင်မှာလည်းမရှိဘူးခန္ဓာ၅ပါးသည်အတ္တလည်းမဟုတ်ဘူးခန္ဓာ၅ပါးရဲ့အပြင်မှာလည်းအတ္တမရှိဘူးအတွင်းထဲမှာလည်းမရှိဘူးအပြင်ထဲမှာလည်းမရှိဘူးဘယ်နေရာမှာမှမရှိဘူးလို့ဒီလိုဆိုပြောတယ်အဲ့တော့လောကကြီးမှာမြဲတဲ့အရာဆိုတာတစ်ခုမှမရှိဘူးဒါဖြင့်ကောင်းပြီသူတို့ကတန်တရားအကြောင်းကိုရှင်းပြဖို့တိတ်လွယ်တယ်ဘာဖြစ်လို့လွယ်တာတုံးလို့ဆိုတော့ဝိညာဉ်ကောင်လေးကနေပြီးတော့ဟောဒီယုတ်ခန္ဓာကိုယ်ကြီးဟောင်းနွမ်းပျက်စီးသွားတဲ့အခါနောက်ခန္ဓာအသစ်တစ်ခုတည်းကိုသွားတယ်နောက်ခန္ဓာအသစ်ကိုရွေးချယ်တဲ့အခါမှာကံကနေဥဆောင်တယ်မကောင်းတဲ့ကံလှုပ်ထားတဲ့လူကမကောင်းတဲ့ခန္ဓာကိုယ်ရွေးချယ်ရတယ်ဟောတရိစ္ဆာန်ဖြစ်သွားတယ်ပြိတ္တာဖြစ်သွားတယ်ကောင်းတဲ့ကံလှုပ်ထားတဲ့ပုဂ္ဂိုလ်ကကောင်းတဲ့ကံကဲ့သို့လှပတဲ့ခန္ဓာကိုယ်တွေရတယ်လူခန္ဓာရတယ်နတ်ခန္ဓာရတယ်စသဖြင့်ပေါ့နော်သူတို့ဒီလိုရှင်းအဲ့တော့ spirit လို့ဆိုတဲ့ဝိညာဉ်ကောင်အတ္တကောင်လက်ပြကောင်သာဝရမြဲနေတဲ့အရာတစ်ခုဒီဘဝတစ်ခုကနေဘဝတစ်ခုကိုသွားနေတာဒီပဲဘုရားဘာသာဝင်တွေကဒီ reincarnation ကိုဆွဲဆွဲလဲလဲဆွဲဆွဲမြဲမြဲယုံကြည်တဲ့ဘုရားဘာသာမစစ်ဘူးသူတို့ကတန္တရဘုရားဘာသာမန္တရဘုရားဘာသာဘုရားရဲ့တရားတော်ကိုလက်ခံတယ်လို့ဆိုပေမဲ့လို့အနှစ်သာရပိုင်းကိုလက်ခံတာမဟုတ်ဘူးတန်တရားအကြောင်းကံအကြောင်းရောထွေးပြီးတော့အစစ်အမှန်မရှိဘဲနဲ့အစစ်အမှန်ကသွေးဖီသွားတဲ့ပုံစံပြက်နေတဲ့ဗုဒ္ဓဘာသာမျိုးပဲဖြစ်တယ်အဲ့ဒါကို
ဘုန်းကြီးတို့ဗုဒ္ဓဘာသာတွေကသေသေးချာချာမသိတဲ့အခါကျတော့တိဘက်ဗုဒ္ဓဘာသာတွေရွတ်တဲ့မန္တန်ကိုလည်းလိုက်ရွတ်တာရှိတယ်။ဩမဏိပရမေဟောဒါတိဘက်တွေရွတ်တဲ့မန္တန်ကိုရွတ်တယ်။ထေရဝါဒဗုဒ္ဓဘာသာမှာဘာအဓိပ္ပာယ်မှမရှိဘူး။မဏိဆိုတာပရမညာနော်ပရမဆိုတာကြာတဲ့ကပရမညာတင်စားပြီးတော့သုံးတာသူတို့အဓိပ္ပာယ်ယူတာရှိသေးတယ်သူတို့က reincarnation နဲ့ပတ်သက်တဲ့အဓိပ္ပာယ်တွေယူထားတာရှိတယ်အဲ့တော့တိဘက်ဗုဒ္ဓဘာသာဝင်တွေမှာ reincarnation ကိုအမတန်မှဦးစားပေးတယ်လာမဘုန်းကြီးတစ်ပါးပြန်တော်မူပြီဆိုရင်ဘယ်မှာပြန်မွေးတယ်လဲဆိုတာလိုက်ရှာသူကလည်းပဲသူ့စိတ်ထဲမှာလည်းပဲသူပြန်မွေးဖို့ပဲအမြဲတမ်းစဉ်းစားနေတာဆိုတော့ attachment ကရှိတယ်အဲ့တော့အကုသိုလ်ကံမရှိဘူးဆိုရင်သူ့ရဲ့ဆန္ဒအတိုင်းသူကပြန်ပေါ်လာမှာပဲရိဘတဲ့အနေနဲ့ပြန်ပေါ်လာသို့တော့ဒီဘဝကပါသွားတဲ့ဒီဝိညာဉ်ကောင်လေးကနေပြီးဒီဘဝထွက်ပြီးဟိုဘဝမှာဝင်စားတာဒါမျိုးမဟုတ်ဘူးဘုရားဘာသာစစ်စစ်ဒါမျိုးမဟုတ်ဘူးအကြောင်းနဲ့အကျိုးဆက်ဆက်သွားရုံပဲရှိတယ်လို့ဒီလိုလက်ခံရဒါကြောင့်မလို့မြတ်စွာဘုရားကဘဝကူးပုံနဲ့ပတ်သက်ပြီးတော့ရှင်းလင်းဟောကြားတဲ့နေရာမှာတာမန်ပုဂ္ဂိုလ်တွေအနေနဲ့နားလည်ဖို့အလွန်တရာခက်ခဲတယ်နားလည်ဖို့အလွန်ခက်ခဲတယ်အဲ့တော့နားလည်ဖို့ခက်ခဲတာခုနလိုသဘောပေါက်ရမယ်သူရဲ့ခန္ဓာကိုယ်ထဲမှာဝိညာဉ်စိတ်ဆိုတာဟာအကြောင်းတရားကြောင့်ပေါ်လာတာဖြစ်တယ်ဆိုင်ရာအကြောင်းကိုမှီပြီးတော့မှဖြစ်လာတယ်ဖြစ်လာပြီးရင်လည်းပဲချက်ချင်းပျက်စီးပြီးတော့သွားတယ်မြဲနေတဲ့အရာတစ်ခုမှမရှိဘူးဆိုတာကိုကြက်ကြက်နှလုံးသွင်းဖို့လိုအပ်တယ်ဟောအဲ့ဒီဖြစ်ပြနေတဲ့အစဉ်ဟာအကြောင်းရှိနေသေးတယ်မြတ်ဒါတွေဒီအကျိုးတွေပေါ်ပြီးထိုအကျိုးတွေဟာရွေးရှားပြောင်းလဲပြီးတော့ဒီလိုသွားနေမယ်ဆိုတဲ့သဘောကိုနားလည်ဖို့လိုတယ်ဘုန်းကြီးတို့အခုတရားဟောနေတဲ့အတန်ပဲကြည့်တရားပွဲစလိုက်တဲ့အတန်တွေဟာပျောက်သွားပြီမဟုတ်လားမရှိတော့ဘူးเนาะအဲ့ဒါလိုပဲပျောက်နေတယ်ဆိုတာဟာထင်ရှားတယ်လေစကားဟာရှေးစကားနောက်စကားပြောနေတဲ့စကားရှေးစကားအတန်တွေဟာပျောက်နေတာပဲအဲ့လိုပျောက်နေတယ်လို့ဒုက္ခနာကိုယ်မှာဖြစ်တဲ့ယုတ်တိဏ္ဍတွေဟာလည်းပျောက်နေတယ်ဆိုတာကိုထင်ရှားအဲ့တော့ပျောက်နေတယ်ဆိုလို့ရှိရင်ပထမပေါ်လာတဲ့အတန်လေးကဒုတိယအတန်ဖြစ်လာတာလားလို့ဆိုမဟုတ်ဘူးဒုတိယအတန်ကသူ့အကြောင်းနဲ့သူဖြစ်လာပထမအတန်ကလည်းသူ့အကြောင်းနဲ့သူဖြစ်တယ်ဆိုပါစို့ ABCD လို့ရွတ်ကြည့်လိုက်မယ်ဆိုလို့ရှိရင် A လို့ရွတ်လိုက်တာလည်းပဲသူ့အကြောင်းကြောင့်ဒီ A ဆိုတဲ့အတန်လေးပေါ်လာတာ A ရွတ်ပြီးတဲ့အခါ A ပြောက်သွားမှ B ဆိုတာပေါ်လာတာအဲ့တော့ B က A လေးက B ဖြစ်လာတာလားဆိုတော့မဟုတ်ဘူး B ဖြစ်ဖို့ရလဲသူကသူရောက်ဆိုင်ရာအကြောင်းကြောင့် B ပေါ်လာတာတို့တူပဲ C ဆိုတာလဲသူ့ဆိုင်ရာအကြောင်းကြောင့်သူပေါ်လာတာ B ကနေ C ဖြစ်လာတာမဟုတ်ဘူးတခါ C ကနေပြီး D ဆိုတဲ့အတန်ကြားတဲ့အခါလည်းပဲဟော C ကနေ D ဖြစ်သွားတာမဟုတ်ဘူးသူ့ဆိုင်ရာအကြောင်းနေနဲ့အကြောင်းနေနဲ့ပေါ်လာတာတွေရှိတယ်အဲ့ဒါမျိုးလိုပဲဘဝကူးလာတယ်ဆိုတာလေဆိုင်ရာအကြောင်းတွေတစ်ခုနဲ့တစ်ခုဆက်ဆက်မှုတော့ရှိဒီလိုအကြောင်းနဲ့အကျိုးနဲ့ပေါ်လာတာမျိုးသာဖြစ်တယ်လို့ဒါကြောင့်မို့တမလွန်ဘဝ၌တဖန်ဘဝတဲ့၌ပြန်လီမွေးဖွားခြင်းလို့ဆိုတာဟာလူတွေရဲ့ခန္ဓာကိုယ်မှာရှိတယ်လို့ထင်မြင်ယူဆပြီးမှားယွင်းစွာပြောဆိုနေကြတဲ့အသက်တို့လိပ်ပြာကောင်တို့ဝိညာဉ်ကောင်တို့ဆိုတာတွေကခုပြောင်းပြီးတော့နောက်တဘဝတစ်ခုမှသွားဝင်စားတာဒီလိုဟာမဟုတ်ပါဘူးတဲ့ဒါပမာလူမျိုးတွေလည်းပြောတာပဲသူကလူဝင်စားတယ်ဘုရားတော်ကဘသူတဲ့ဒီလိုပြောတော့အဲ့ဒီတုန်းကလူကဒီရောက်လာတယ်လို့ဒီလိုပြောကြတယ်ဒါကြောင့်မို့နားလည်ဖို့ခက်တယ်ဆိုတာအဲ့ဒါပြောတာနော်ဆက်ဆက်မှုကတော့ရှိဆက်ဆက်မှုရှိဆက်ဆက်မှုမရှိပဲမဟုတ်ဥပမာမယ်ဥပဆိုတဲ့လူကြီးတည်သွားတဲ့အခါကျတော့မောင်နှဆိုတဲ့လူကလေးတယောက်ပွားလာမောင်နှကပြန်ပြီးတော့မှတ်မိလို့ပြောတယ်ဟိုဘွားကဥပဟာသူပဲလို့ပြော
ဒါဖြင့်ဥပမသေးရင်မောင်လှမဖြစ်ဘူးမောင်လှရဲ့ဘဝနဲ့ဥပရဲ့ဘဝဟာ online ပေါ့ line တစ်ခုတည်းမှာရှိတယ်ရှေ့နဲ့နောက်နဲ့ကွာနေသေးတယ် line တစ်ခုတည်းမှာသာရှိတယ်သို့တော့ဥပရဲ့ယုတ်တည်နံတွေခန္ဓာတွေကနေပြီးမောင်လှဖြစ်သွားတာတော့မဟုတ်ဘူးမောင်လှဖြစ်သွားတာမဟုတ်ဘူးဥပလုပ်ခဲ့တဲ့ကုသိုလ်ကံတွေအကုသိုလ်ကံတွေမောင်လှဘဝမှာခံရဆံရတယ်ဥပကဒီဘဝမှာသေသွားပြီဟိုဘဝမှာမောင်လှဖြစ်တယ်ဥပလုပ်ခဲ့သမျှတွေမောင်လှကခံရတယ်ဆိုဥပနဲ့မောင်လှဟာတယောက်တည်းလားလို့ဆိုရင်တယောက်တည်းမဟုတ်ဘူးနှစ်ယောက်လားဆိုရင်နှစ်ယောက်လည်းမဟုတ်ဘူးအကြောင်းအကျိုးဆက်ဆက်နေတယ်လို့ပဲပြောရနော် line တစ်ခုတည်းမှာရှိနေတယ် line ဆိုတာကိုသဘောပေါက်သွားလို့ရှိရင်ဒါထင်ရှားပါတယ်ဒီ line တစ်ခုတည်းမှာ line ဆိုတာတစ်ခုပြီးတစ်ခုဖြစ်တစ်ခုပြီးတစ်ခုဖြစ်နေတဲ့ဖြစ်ပြနေတဲ့ line ကြီးပဲနော်အဲ့ဒီဖြစ်ပြနေတဲ့ line ထဲမှာဝင်နေသည့်အတွက်ကြောင့်ပတ်သက်မှုတော့ရှိတယ်ပေါ့စိတ်အစဉ်တွေကလည်းပဲထိုးတူပဲဝိသိစိတ်တွေမှာသေချာစဉ်းစားကြည့်ပင်စတရဝိဇ္ဇံလေးချုပ်သွားတော့သက္ကဝိညာဉ်ပေါ်တယ်ဆိုပင်စတရဝိဇ္ဇံစိတ်ကသက္ကဝိညာဉ်စိတ်ဖြစ်လာတာလားဆိုတော့မဟုတ်ဘူးပင်စတရဝိဇ္ဇံစိတ်ကသူ့ဟာလည်းသူပဲသူဖြစ်ပြီးချုပ်သွားတယ်တခါသက္ကဝိညာဉ်စိတ်ချုပ်သွားတဲ့အခါတမ္ပတိဆိုင်စိတ်ပေါ်တယ်ဆိုတော့တမ္ပတိဆိုင်ကသက္ကဝိညာဉ်စိတ်ကဖြစ်လာတာလားဆိုတော့မဟုတ်ဘူးအဲ့ဒါလို့စင်စစ်မပြတ်စိတ်တွေဟာရှေ့စိတ်တွေချုပ်သွားလို့နောက်စိတ်တွေပေါ်လာတဲ့သဘောမျိုးပဲရှိတယ်တဲ့အဲ့တော့ပင်စတရဝိဇ္ဇံစိတ်ကိုဥပလို့ပြောလို့ရှိရင်သက္ကဝိညာဉ်စိတ်ကမောင်လှလို့ပြောလို့ရတာပေါ့သူတို့နှစ်ခုဟာ online ပဲ line တစ်ခုထဲမှာရှိနေကြ line တစ်ခုထဲမှာရှိနေတော့တူညီသောခံစားမှုတွေတူညီသောအခြေအနေတွေကိုတော့ရှိလာမှာပေါ့သို့တော့တထထီတူထီဆိုတာဒီလိုပြောလို့မရဘူးတဘာဝတရားအဲ့လိုကွဲပြားခြားနားမှုရှိတယ်ဒါကြောင့်မို့နားလည်မှုခက်တယ်လို့ဖြစ်ပျက်ကိုတဘာဝရဲ့ဖြစ်စဉ်ကြီးတစ်ခုကိုမသိဘူးဆိုလို့ရှိရင်ခေါဏ reincarnation ဆိုတာကိုလွယ်လွယ်နဲ့လက်ခံပြီးသွားမယ်ပေါ့ဘုရားဘာသာဝင်ဖြစ်ပြီမယ်ဒီတာတိယဟန်တို့လိုလွယ်လွယ်မှားမှားအတွေးခေါ်တွေဖြစ်သွားနိုင်တယ်ပေါ့ဒီမြတ်စွာဘုရားကတော့ဒါမို့ reincarnation မဟုတ်ဘူးပုဏ္ဏဘဝတဖန်ဘဝဆိုပြီးပဋိစ္စသမုပ္ပါဒ်မှာအကြောင်းအကျိုးတွေအနေနဲ့မြတ်စွာဘုရားကထပ်ပြီးတော့ရှင်းပြတယ်တဲ့အဲ့လိုရှင်းပြတဲ့အခါမှာဘဝတစ်ခုကိုဖန်တီးတဲ့နေရာမှာဘယ်သူကအရေးပါဆုံးလို့ဆိုတော့မြတ်စွာဘုရားကအရေးပါတဲ့အကြောင်းတရားက၃ခုရှိတယ်အဝိဇ္ဇာရယ်တဏှာရယ်ကံရယ်လို့အကြောင်း၃မျိုးရှိဘဝတစ်ခုကိုဖန်ဆင်းတဲ့နေရာဒါမို့ဘိဓမ္မထသင်္ဃာထဲမှာသင်္ဃာကျမ်းပါအဝိဇ္ဇာနုတယပရိခိတ်တေနတဏှာနုတယမူလကေနသင်္ခါရေနဇနိယမနံလို့ဆိုပြီးတော့ပရိသေရိစိတ်ကလေးကိုထုတ်လုပ်တဲ့အကြောင်းတရား၃မျိုးအဲ့ဒီနေရာမှာထုတ်ပြတာဒါက main cause လို့ဆိုတဲ့အဓိကအကြောင်းကိုထုတ်ပြတာတခြားအကြောင်းတွေမရှိဘူးလို့မပြောရအကြောင်းတွေထဲမှာအရေးပါဆုံးအကြောင်းကအဲ့ဒါပဲဒီမဲ့စัจ जा တရားတော်မှာမြတ်စွာဘုရားကဒုက္ခသမုဒယဆိုတဲ့နေရာမှာတဏှာကိုအဓိကထားဟောခြင်းတယ်တဏှာကိုအဓိကထားပြီးတော့ပြောတာဖြစ်လို့ကတမံစဘိက္ခွေဒုက္ခသမုဒယောအရိယသစ္စာဒုက္ခကိုဖြစ်စေတဲ့အရိယသစ္စာဆိုတာဘာလဲလို့မေးပြီးတော့ယာယံတဏှာပောနောဘဝိကနန္တိရာဂသဟကတတတ္တရတတ္တရာဘိနန္တိတိဆိုပြီးတော့မြတ်စွာဘုရားကတဏှာကိုအဓိကထားပြီးတော့ပြောဒုက္ခကိုထုတ်လုပ်တဲ့နေရာမှာတဏှာဟာအဓိကဒုက္ခဆိုတာနာမည်ပေးထားတာဘယ်သူကိုနာမည်ပေးတာလဲဆိုခန္ဓာ၅ပါးကိုနာမည်ပေးထားတာဟုတ်ကဲ့လားယုတ်နံကိုနာမည်ပေးထားတာခန္ဓာ၅ပါးကိုနာမည်ပေးထားတာဒုက္ခသမုဒယလို့ဒုက္ခလို့ခေါ်ရတဲ့ခန္ဓာ၅ပါးရဲ့အကြောင်းတရားဟာဘာတူလဲလို့ဆိုတဲ့အခါကျတော့
တဏှာပါတဲ့အဲ့ဒီတဏှာကိုယာယံတဏှာပောနောဘဝိကာအဲ့ဒီစကားလုံးလေးရှိပောနောဘဝိကာဆိုတာပုဏ္ဏဘဝဣကပုဏ္ဏဘဝဆိုတာဘဝအသက်နောက်ထပ်ဘဝတစ်ခုဣကဖြစ်စေတတ်တယ်လို့ဆိုတော့ဘဝရဲ့အဓိကအကြောင်းအနေနဲ့တဏှာလို့ရသော်ဗျာကဟောထားတယ်ဒီမစကြာတရားတော့ဘဝတည်းမှာဖြစ်နေတာဟောဒီအတွေ့အတာရှိလို့ဖြစ်တယ်လို့ပြောအဲ့တော့ဖြစ်တယ်လို့ဆိုတဲ့ကနေပြီးတော့ရဲနေတဲ့အရာတစ်ခုဟိုကနေသွားဒီကနေသွားတာမျိုးမဟုတ်ဘူးအကြောင်းရှိလို့ဖြစ်လာတယ်ဆိုတဲ့သဘောကိုပြောတာနော်တဏှာသည်ဘဝတည်းကိုဖြစ်စေတတ်တယ်ဒါကတပည့်ဆက်ကြမှာတဏှာကိုအဓိကထားပြီးတော့မြတ်စွာဘုရားဟောတခြားထိုးထိုးသုတ်တန်တွေမှာလည်းပဲတဏှာကိုဘဝနိတ္တိလို့ဘဝကိုဆောင်တတ်တဲ့ဘဝကိုဥဆောင်ဥရဲ့လှုပ်သွားတတ်တဲ့တရားအဖြစ်မြတ်စွာဘုရားကဟောတယ်အဲ့တော့တဏှာတစ်ခုတည်းလှုပ်ထလားဆိုတော့မဟုတ်ဘူးတဲ့တဏှာကဘုသူစီကအကူအညီတွေရတော့ဆိုရင်အဝိဇ္ဇာရဲ့အကူအညီရအဝိဇ္ဇာကအာယုံရဲ့အပြစ်ကိုမမြင်ရအောင်ဖုံးကွယ်ပြီးတော့ပေးထားတယ်ပေးထားသည့်အတွက်ကြောင့်အဝိဇ္ဇာဖုံးထားတဲ့အာယုံအမှန်မသိတဲ့အခါမှာတဏှာကတွေ့တာမှုကိုဖြစ်လာတယ်အဲ့ဒီတဏှာတွေ့တာတဲ့အခါမှာကံလို့ခေါ်တဲ့သင်္ခါရတရားကတွန်းပို့လိုက်တာဘဝတည်းတစ်ခုရောက်လာတာဘယ်သူကိုတွန်းပို့တာတော့လို့မေးတွန်းပို့เสียခေါဏက reincarnation ကိုတွန်းပို့တာ spirit ကိုဝိညာဉ်ကောင်ကိုတွန်းပို့တာမဟုတ်ဘူးเนาะသူတို့သုံးဦးကနေစုပြီးတော့ဖန်ဆင်းလိုက်တဲ့အခါကျတော့အကျိုးတစ်ခုပေါ်လာတာကိုပြောပြတာခုနကတော့သက္ခုံစပဋိစ္စရူပိစဥပ္ပစ္စတိသက္ခုဝိညာဏမျက်စိနဲ့အဆင်းအာယုံလေးဆုံပြီးလိုက်တဲ့အခါသက္ခုဝိညာဉ်စိတ်ကလေးပေါ်တယ်လို့ဆိုတာလိုပဲအကြောင်းကြောင့်ပေါ်လာတဲ့အကျိုးတရားလေးတစ်ခုမျှတာဖြစ်တယ်ဘဝကူးတယ်ဆိုတာเนาะဆိုပါစို့မိချစ်ဖူးလေးကနေမိတောက်ကလေးပေါ်လာတယ်ဆိုတာဟာဘာကြောင့်ပေါ်တာတုံးလို့သေချာမေးကြည့်လိုက် gas မိချစ်ဖူးမှာကြည့်ရင်ထဲထဲမှာ gas ရှိတယ်ဘိန်းလုံးရှိတယ်ဘိန်းလုံးအောက်ကအခန့်အမာရှိတယ်ဖိချစ်တဲ့လူရဲ့စွမ်းအားရှိတယ်အဲ့ဒီအကြောင်းလေးခုပေါင်းစုံလိုက်တဲ့အခါကျတော့မိတောက်ကလေးပေါ်လာတာမဟုတ်လားအဲ့တော့မိတောက်ကအကြောင်းလေးခုကနေပေါင်းစုံပြီးတော့ထုတ်လုပ်ပေးလိုက်တာတဲ့ဟောဘဝတစ်ခုကိုဖြစ်စေတယ်ဆိုတာအဲ့ဒါကနေအဲ့ဒီမိတောက်လေးဟာအတိတ်ဘဝကမိတောက်ကလေးကဒီကိုကူးလာတာမဟုတ်ဘူးလို့ဆိုနော်ဆိုင်ရာအကြောင်းကြောင့်ဖြစ်လာတယ်လို့ဒီလိုပြောလို့လားအဲ့တော့ဘဝတစ်ခုကိုဖန်ဆင်းပြီဆိုတဲ့အခါမှာအဝိဇ္ဇာရဲ့တဏှာရဲ့ကံရဲ့ဒီသုံးခုကနေစုပြီးတော့ဖန်ဆင်းလိုက်တယ်လူတွေဟာနေ့စဉ်နဲ့အမျှအသက်ရှင်နေတဲ့အချိန်မှာဘာတွေလုပ်နေကြတော့ဆိုလှုပ်တဲ့နာမလှုပ်တဲ့နာခွဲခြားမသိသည့်အတွက်ကြောင့်လှုပ်တဲ့တယ်ထင်တယ်မလှုပ်တဲ့ဘူးလို့ထင်တယ်လှုပ်တဲ့နာကိုမလှုပ်တဲ့ဘူးလို့ထင်တယ်မလှုပ်တဲ့နာကိုလှုပ်တဲ့တယ်လို့ထင်နေတယ်အဲ့ဒါတွေကအဝိဇ္ဇာကကာထားတာကာထားသည့်အတွက်ကြောင့်ထိုအာယုံဝဲရဲ့အကျိုးအကြောင်းကိုသဘာဝအမှန်ကိုမသိသည့်အတွက်ကြောင့်တွေ့တာမှုတွေမမောမှုတွေလိုချင်မှုတွေဆွဲလန်းမှုတွေပေါ်လာတယ်ဟောအဝိဇ္ဇာတွေကလည်းအင်အားကောင်းလာတယ်တဏှာတွေကလည်းအင်အားကောင်းလာတယ်တွေ့တာမှုတွေကိုအကြောင်းပြုပြီးတော့ရလုံမှုနဲ့ကြိုးပမ်းမှုတွေရောပေါ်မလာဘူးလားအဲ့ဒီကြိုးပမ်းမှုတွေအလုံးဟာကံအရာမြောက်သွားတယ်ပေါ့စိတ်ရဲ့လှုပ်ဆောင်မှုနှုတ်ကလှုပ်ဆောင်မှုကာယကိုယ်ထိလက်ရောက်လှုပ်ဆောင်မှုလို့ဆိုတဲ့လှုပ်ဆောင်မှုတွေနဲ့ကံရဲ့အရာလူရဲ့တဏ္ဍာမှာဖြစ်ပေါ်ပြီးတော့လာတယ်အဲ့တော့ကြောင့်မလို့နေ့စဉ်နဲ့အမျှလူတွေရဲ့တဏ္ဍာမှာကံတွေဟာစွမိဆောင်းမိဖြစ်ပြီးတော့စွမ်းအားတတ္တိအပြည့်နဲ့လူတွေရဲ့စိတ်အစဉ်ထဲမှာဖြစ်လာအဲ့ဒီဖြစ်လာတဲ့ကံတရားတွေဟာစွမိဆောင်းမိဖြစ်နေတော့ဘဝတစ်ခုကိုဖန်ဆင်းကြတော့မယ်ဆိုလို့ရှိရင်လက်ရှိဘဝကြီးမချုပ်သေးတဲ့၍သူတို့ကလုံးလို့မရသေးဘူးကံအသစ်တရားလက်ရှိဘဝကြီးကုံဆုံးတဲ့အချိန်လေးမှာသူတို့ဝိုင်းပြီးတော့ဘယ်လိုလုံးကြသလဲဆိုတာ
ဒီဘဝကကူးသွားတာမဟုတ်ဘူးဆိုပါစို့မနေ့ကပြောခဲ့တဲ့အတိုင်းဘဝဏီကုံသေဆုံးခြင်းဆိုတဲ့ဥပမာလေးနဲ့ပြောရမယ်ဥပဆိုတဲ့လူကြီးတယောက်ယောဂါတွေဖြစ်လို့ခုနသေခြင်းလေးမျိုးတွေကအကြောင်းတစ်ခုနဲ့သူသေတော့မယ်လို့ဆိုတဲ့အချိန်လေးပါဥပရဲ့အသက်တို့လက်ပြတို့ဝိညာဉ်ကောင်တို့ကထွက်သွားပြီးတော့မောင်လားခန္ဓာကိုယ်ထဲရောက်သွားတာမဟုတ်ဘူးနော်အဲ့ဒီဥပကြီးသင်္ကေစောနဲ့မျောနေတဲ့အချိန်မှာကြည်အကျိုးတရားတွေကိုထုတ်လုပ်မဲ့ဘာတွေရှိတော့ဆိုအဝိဇ္ဇာရှိတယ်သူ့ရဲ့တဏ္ဍာမှာဖြစ်နေတဲ့အဝိဇ္ဇာရှိတယ်တဏှာရှိတယ်ကံရှိတယ်အဲ့ဒီမှာဥပကြီးသင်္ကေစောနဲ့မျောနေတဲ့အချိန်မှာသူလုပ်ခဲ့တဲ့အမှုတွေဟာသူ့ရဲ့စိတ်အာယုံကိုလွှမ်းမိုးပြီးတော့ပေါ်လာတယ်တေကံဤဆက်ဆက်မှာလွှမ်းမိုးပေါ်လာအဲ့ဒီပေါ်လာတဲ့အရာတွေဟာကံရင်လည်းဖြစ်မယ်ကမ္မနမိတ်တွေရင်လည်းဖြစ်မယ်ဂတိနမိတ်တွေရင်လည်းဖြစ်မယ်ဒီလိုဆိုလို့နော်သူလုပ်ခဲ့တဲ့ကံတွေဟာသူ့တဏ္ဍာမှာအသစ်အနေထားမျိုးထပ်ပေါ်နေတယ်သို့မဟုတ်သူကံလုပ်ခဲ့တဲ့အချိန်ကအကျိုးပေးခွင့်ရပြီးအလှည့်ကျတဲ့ကံကအဲ့ဒီနေရာရောက်လာတဲ့ကံကစွမ်းအားအရှိဆုံးကံကရှေ့တန်းတက်လာပြီးတော့ဥပရဲ့မျက်စိထဲမှာဖြစ်စေနားထဲမှာဖြစ်စေနှာခေါင်းထဲမှာဖြစ်စေလျှာထဲမှာဖြစ်စေခန္ဓာကိုယ်မှာဖြစ်စေစိတ်ထဲမှာဖြစ်စေဓဝရ6ပါးမှာလွှမ်းမိုးပြီးတော့အဲ့ဒီအာယုန်တွေကဝင်ရောက်လာတယ်တဲ့အိမ်မက်ထဲမှာမက်နေတယ်လို့ဝင်ရောက်လာတဲ့အခါကျတော့သင်္ကေစောနဲ့မျောနေတဲ့ဥပရဲ့စိတ်တွေဟာအဲ့ဒီအာယုန်ပေါ်မှာနေမျောနေအဲ့ဒီအာယုန်တွေကသူ့ကိုလွှမ်းမိုးနေတယ်အဲ့ဒီလွှမ်းမိုးနေတဲ့အချိန်ကလေးမှာဒီဘွားကကံကနေပြီးတော့ချုပ်ငိမ့်သွားတဲ့အတွက်ကြောင့်သုတိဆိုတဲ့စိတ်ကလေးနောက်ဆုံးအနေနဲ့ဖြစ်လိုက်တယ်ကံပစာယုတ်တွေကလည်းအတိတ်ကအခုလက်ရှိဘဝကံရဲ့လုပ်ငန်းတွေပြီးသွားလို့ဒီဘဝကလည်းရုပ်လဲရုပ်သိမ်းလိုက်ရောခုနကလွှမ်းမိုးထားတဲ့အာယုန်တွေပေါ်ရှိရာကိုအဝိဇ္ဇာကနေပြီးတော့အဲ့ဒီအာယုန်တွေရဲ့သဘာဝကိုမသိအောင်ဖုံးကွယ်ပေးထားတယ်တဏှာကအဲ့ဒီအာယုန်တွေပေါ်မှာဥပကြီးကကျင့်납ပြီးတော့စိတ်အစဉ်ဟာညွတ်ပြီးတော့နေတယ်အဲ့ဒီအချိန်လေးမှာသင်္ခါရလို့ဆိုတဲ့ကံနဲ့ရှင်ဘက်သဘာဝတရားတွေအားလုံးကနေပြီးတော့တွန့်ပို့လိုက်တယ်လို့ပဲဟိုဘဝမှာတရိစိတ်ကလေးပေါ်သွားတယ်ဒီလိုကူးတာဘဝကူးတယ်ဆိုတာနော်အဲ့တော့ဗမာစာရီထဲမှာပြောလို့ရှိကြတယ်လောက်လန်းတဲ့ဖွယ်ဝိညာဉ်တွေဆွဲစကားကိုပြောတယ်အဲ့ဒီလောက်လန်းတဲ့ဖွယ်ဝိညာဉ်တွေဆိုတာကလောက်လန်းဆိုတဲ့အကောင်လေးတွေမြင်ဘူးပါလိမ့်မယ်သူကခါးလေးခုံးပြီးတော့သွားလေးရှိတယ်အမီးပိုင်းကခြေထောက်ပါတယ်ခေါင်းပိုင်းကခြေထောက်ပါတယ်အလဲကောင်မှာခြေထောက်မပါဘူးခြေထောက်မပါတော့ခေါင်းပိုင်းကအမီးပိုင်းကခြေထောက်ကထောက်ပြီးတော့ခေါင်းလေးကမြောက်ပြီးတော့သူကုတ်ရမယ့်နေရာကိုသူရှာတယ်ရှာပြီးလို့ကုတ်ပြီးပြီဆိုတော့နောက်ကခြေထောက်ကလွတ်လိုက်တယ်ပေါ့လောက်လန်းဆိုတဲ့အကောင်အဲ့ဒီနေရာမှာအထိပ္ပယ်အမျိုးမျိုးယူကြတယ်ဘုရားမြတ်စွာရဲ့တရားနဲ့ကိုက်အောင်ယူမယ်ဆိုလို့ရှိရင်ဘယ်လိုယူနိုင်တော့လောက်လန်းတဲ့ဖွယ်ဝိညာဉ်တွေဆိုတာအမှန်ကတော့ဒီဝိညာဉ်ဆိုတဲ့အရာကမရဏတဏ္ဍဇောကိုပြောမယ်ဆိုလို့ရှိရင်အတိပ္ပယ်ရှိတယ်ပေါ့မရဏတဏ္ဍဇောမပြောဘဲနဲ့လူတွေရဲ့အသက်လိပ်ပြဝိညာဉ်ကောင်ကလေးကဒီခန္ဓာကိုယ်ကြီးကနောက်ခန္ဓာကိုယ်မတွေ့သေးလို့ရှိရင်မလွတ်သေးဘူးဒီခန္ဓာကိုယ်တွေကထွက်မသွားသေးဘူးနောက်ခန္ဓာကိုယ်ရှိမှသူကထွက်သွားတယ်ဆိုတဲ့အဓိပ္ပာယ်မျိုးဆိုရင်တော့မှားတယ်ပေါ့နော်အဲ့ဒါလိုမဟုတ်ဘဲနဲ့စိတ်ကအာယုံယူတဲ့သဘောမျိုးကိုပြောမယ်ဆိုလို့ရှိရင်လောက်လန်းတဲ့ဘယ်ဝိညာဉ်တွေဆိုတာဘာကိုပြောတာလဲဆိုခုနဥပကြီးသင်္ကေစောနဲ့မျောနေတယ်ဆိုတာကြည်နောက်ဘဝဖြစ်မဲ့အာယုံတွေကိုသူကမြင်နေတာဂတိနမိတ်တွေကိုမြင်နေတယ်ဆိုတာနောက်ဘဝအာယုံတွေကိုမြင်နေတာဒီဘဝကဟာလည်းလွတ်လိုက်ရောအဲ့ဒီနောက်ဘဝမြင်နေတဲ့ဟာတွေပေါ်မှာတတိစိတ်ဖြစ်သွားတာအဲ့ဒီအာယုံပေါ်မှာအာယုံပြုတ်ပြီးတော့တတိစိတ်ကလေးရဖြစ်ရတယ်စိတ်ဆိုတာအာယုံမရှိဘဲနဲ့မဖြစ်ဘူးဆိုတာအလုံးသဘောပေါက်ပြီးတာနော်ဘယ်စိတ်ပဲဖြစ်ဖြစ်အာယုံမရှိရင်မဖြစ်ဘူးဆိုတာသိကြတယ်အာယုံနဲ့ကင်းပြီးတော့ဖြစ်တဲ့စိတ်ဆိုတာလောကမှာမရှိဘူးတဲ့စိတ်တိုင်းစိတ်တိုင်းဟာအာယုံရှိတယ်ဒါမို့တရေစိတ်ကလေးဟာလူဘဝအစတရေစိတ်လေးဟာဘာအာယုံကိုအာယုံပြုတာတုံးလို့ဆိုခုနကတေကံဒီမှာသင်္ကေစောနဲ့မျောနေတဲ့အချိန်မှာ
မိမိပြုလုပ်ခဲ့တဲ့ကံထိုကံပြုစဉ်ကအခြေအနေတွေဖြစ်ရဘဝမှာပေါ်လာမဲ့ဖြစ်ရမဲ့ကြုံတွေ့ရမဲ့ခံစားရမဲ့ရရှိရမဲ့ဘဝအခြေအနေတွေအဲ့ဒီအခြေအနေတွေကိုမသိခင်ကတည်းကမြင်နေတယ်အဲ့ဒီအာယုံကစိတ်ကိုလွှမ်းထားတယ်အဲ့ဒီလွှမ်းထားတဲ့အာယုံကိုအာယုံပြုတ်ပြီးတော့ဟောဒီပရိသေစိတ်ကလေးကပေါ်လာတာအဲ့ဒါကြောင့်မို့လို့ကဲသင်္ကေသောနဲ့မျောနေတဲ့ဥပကြီးအသက်လဲထွက်သွားရောဥပကြီးဘဝတုန်းကနေပြီးတော့သင်္ကေသောနဲ့မျောပြီးတော့အာယုံယူနေတဲ့အာယုံကလေးအတိုင်းနောက်ဘဝမှာမောင်လာဆိုတာပြောပေါ်လာတယ်ဒီလိုဆက်ဆက်မှုတော့ရှိတယ်ပေါ့ဥပဘဝတုန်းကယူထားတဲ့အာယုံတွေနဲ့ကံအတိတ်ကနေပြီးတော့မောင်လာရဲ့ပရိသေစိတ်ကလေးအစတင်ပြီးတော့ဖန်ဆင်းလိုက်တယ်ဥပရဲ့သုတိစိတ်ကလေးရဲ့ချုပ်သွားတဲ့အချိန်လေးမှာမောင်လာရဲ့ပရိသေစိတ်ကလေးပေါ်လာတယ်ဥပရဲ့ပရိသေစိတ်ကလေးသုတိစိတ်ကလေးမဖြစ်မချင်းမချုပ်မချင်းမောင်လာရဲ့သရေစိတ်ကလေးမပေါ်ဘူးတဲ့အဲ့ဒီသုတိစိတ်ကလေးဖြစ်ပြီးချုပ်သွားခြင်းသည်မောင်လာရဲ့သရေစိတ်ပေါ်ခြင်းရဲ့အကြောင်းတရားဖြစ်တယ်အဲ့ဒါကိုအနန္တရတ္တိလို့ခေါ်တယ်အနန္တရပစ္စယောသမဏန္တရပစ္စယောနတ္ထိပစ္စယောဝိကတပစ္စယောဆိုတဲ့အထက်မှာသူချုပ်သွားမှနောက်ကဟာပေါ်လို့ရတယ်အဲ့ဒီမှာဥပရဲ့သုတိစိတ်ကနေပြီးတော့မောင်နှရဲ့ပရိသေစိတ်ဖြစ်သွားတယ်လို့ဒီလိုပြောလို့ရမလားမရဘူးเนาะဥပရဲ့ပရိသေစိတ်ကဥပရဲ့သုတိစိတ်ကအတိတ်ကံကြောင့်ဖြစ်တဲ့စိတ်ပဲဆိုပါစို့ဥပရဲ့ပရိသေစိတ်ကလေးကအတိတ်ကကံကနေဖြစ်လာတယ်ထိုကံကနေအကျိုးပေးလိုက်လို့ဥပရဲ့တသက်တာမှာဘဝင်စိတ်တွေဖြစ်တယ်ပရိသေစိတ်ဘဝင်စိတ်ဖြစ်တယ်နောက်ဆုံးစိတ်လေးကိုသုတိလို့ခေါ်တယ်အဲ့ဒီဥပရဲ့စိတ်ကဆိုပါစို့မဟာဝိဘက်ညာနာဝိပယုတ်စိတ်ထဲကတစ်ခုခုဆိုပါစို့အဲ့လိုဖြစ်တယ်ဥပရဲ့ဘဝမှာသူတရားနာတယ်တရားထုတ်တယ်စာပေတွေလိုက်စားတယ်ဖတ်ရှုတယ်ကုသိုလ်ကောင်းမှုတွေလုပ်တယ်အဲ့ဒီစွမ်းအားကြောင့်ရှင်တော်ဥပဘဝတုန်းကတော့ညာနာဝိပယုတ်နဲ့ပရိသေနေလာတာညာနာဝိပယုတ်နဲ့ပရိသေနေလာသည့်အတွက်ကြောင့်သူ့ရဲ့သုတိဟာလည်းပဲညာနာဝိပယုတ်ပရိသေညာနာဝိပယုတ်သုတိပဲအဲ့ဒီသုတိလေးချုပ်သွားတဲ့အခါနောက်ထပ်ပရိသေကြတော့သူလုပ်ခဲ့တဲ့ကံတွေကနေပြီးတော့သောမနတသဟကုညာနာတံပယုတ်မဟာဝိဘက်စိတ်ဆိုတာကိုအကျိုးပေးလိုက်တော့ဟောမောင်နာရဲ့တရေစိတ်ကြတော့ညာနာတံပယုတ်ဖြစ်သွားတယ်ဥပရဲ့သုတိစိတ်တုန်းကညာနာဝိပယုတ်ဆိုအဲ့တော့သုတိစိတ်နဲ့ပရိသေစိတ်ဟာတူသေးရဲ့မတူတော့ဘူးကံတရားကနေပြီးတော့ဖန်တီးပြီးတော့သွားတယ်အဲ့တော့ဥပရဲ့သုတိစိတ်လေးကဒီမှာပရိသေစိတ်အနေနဲ့မောင်းလာတဲ့ဝင်စားလာတာလားဆိုမဟုတ်ဘူးဟုတ်ရင်ထပ်တူပဲဖြစ်နေမှာပေါ့သူ့ရဲ့ဒီဝိညာဉ်စိတ်လေးကထပ်တူပဲဖြစ်နေမှာပေါ့အဲ့ဒါလို့ထပ်တူမဟုတ်ဘူးတဲ့သဘာဝချင်းအခြေအနေချင်းအများကြီးကွဲပြားခြားနားတယ်ဒီလိုဆုံးလို့တာနော်အဲ့တော့ကံကမ္မနမိတ်ဂတိနမိတ်လို့ဆိုတာတွေကိုအာယုပြုပြီးတော့လူတွေမှာကောင်းတာလုပ်တာရှိတယ်မကောင်းတာလုပ်တာရှိတယ်ကောင်းတာလုပ်လို့ရှိရင်ကောင်းတဲ့ကံရဲ့စွမ်းအားနဲ့ကောင်းတဲ့အရေးတွေပေါ်တယ်မကောင်းတာလုပ်တဲ့ပုဂ္ဂိုလ်ကြတော့မကောင်းတဲ့စိတ်တွေရဲ့စွမ်းအားနဲ့မကောင်းတဲ့ကံရဲ့စွမ်းအားနဲ့မကောင်းတဲ့အရေးနမိတ်တွေပေါ်လာတယ်အဲ့ဒီပေါ်လာတဲ့အပေါ်မှာတရေမျိုးစိတ်လေးကကျသွားတာတဲ့ဒါကြောင့်မို့မြတ်စွာဘုရားကဘဝတုတ်တန်နှစ်ခုပထမဘဝဒုတိယဘဝလို့ဆိုတဲ့ဒုတိယဘဝတုတ်ပထမဘဝတုတ်ဒုတိယဘဝတုတ်ဆိုတာအင်္ဂုတ္တရနိကေတိကနိဗ္ဗာန်မှာရှိတယ်အဲ့ဒီမှာကျတော့ကံကိုအဓိကထားပြီးတော့ဟောတယ်မြတ်စွာဘုရားကမ္မံခိတံဝိညာဏံဘိသံတဏတဏိဟောအဝိဇ္ဇာနိဝရဏနာတဏတန်ယောဇနာနာဟောဒီနှစ်ခုရဲ့အခုကြီးရှိတယ်အဝိဇ္ဇာနိဝရဏဆိုတာအဝိဇ္ဇာကစိတ်ကိုဆိုးပိတ်ထားလိုက်တယ်ဆိုးပိတ်ထားလိုက်တယ်ဆိုတာ तू မမြင်စေချင်တာတွေမမြင်အောင်ဆိုးပိတ်ထားဆိုလိုတာကသဘာဝကိုမမြင်အောင်ဆိုးပိတ်ထားတယ်အဝိဇ္ဇာဖုံးထားလိုက်တယ်အဝိဇ္ဇာဖုံးထားလိုက်သည့်အတွက်ကြောင့်အဆိုးကိုအကောင်းမြင်တယ်အကောင်းကိုအဆိုးမြင်တယ်ဟောကြောင်းမြန်နေမြင်ကုန်တယ် तू ကအမှန်မမြင်အောင်သာလုပ်တာမမြင်အောင်လုံးဝကွယ်တာမျိုးမဟုတ်ဘူးအဝိဇ္ဇာဆိုတာနော်ဒါကြောင့်မလို့အဝိဇ္ဇာကိုသ
Tabawa sadhana lakkhana lo di lo khaw ta. Tabawa sadhana soda takae asit man ko ma myin aung phong ta. A kaung long ko phong ta lo pyaw ta ma hout bu. Takae asit man ko ma myin aung phong de so daw asit man ma hout taတွေကိုပြတယ်ဆိုတာအဓိပ္ပာယ်မရပေဘူးလားအစစ်ကိုဖုံးထားတယ်ဆိုရင်အတုကိုပြထားတယ်ဆိုတဲ့စကားလုံးမှာအဓိပ္ပာယ်အလိုလိုပါပြီးသားဖြစ်သွားတယ်ပေါ့အတုကိုပြထားတယ်အဝိဇ္ဇာအဲ့လိုအတုကိုပြထားတဲ့အခါတဏှာတန်ရောစနာတဏှာကတွဲလိုက်တယ်ခြိလိုက်တယ်နှောင်လိုက်တယ်တွေ့တာလိုက်တယ်အဲ့ဒီအာယုံပေါ့တဏှာနှောင်ကြိုးကခြိလိုက်တယ်တတ္တဝါဟာဒီအာယုံတွေကဘယ်လိုလုပ်ယုံထွက်လို့ရတော့အဲ့ဒီအာယုံလေးထဲမှာနစ်မျောနေတဲ့အချိန်မှာကံကနေပြီးတော့မျိုးစေ့ချထည့်လိုက်တယ်အဲ့ဒီမျိုးစေ့ချထည့်လိုက်တာအဲ့ဒီကံကဒီနေရာမှာအရေးကြီးဆုံးကဘယ်သူလဲလို့ဆိုရင်ကမ္မံခိတ္တံလို့ဝိညာဏံဘီဇံလို့သုံးတာဘယ်ဝိညာဉ်ကိုပြောတာတုံးလို့ဆိုတော့အဘိသင်္ခါရဝိညာဉ်ဘိသင်္ခါရဆိုတာဘဝတစ်ခုကိုဖန်ဆင်းနေတဲ့ဝိညာဉ်ဆိုတာမရဏတဏ္ဍဇောနဲ့ရှင်တွဲပြီးတော့လာတဲ့ကံတရားမရဏတဏ္ဍဇောကဒီအာယုန်တွေကိုယူထားတာနော်အဲ့ဒီမရဏတဏ္ဍဇောဝိညာဉ်စိတ်တတိမျိုးစိတ်လေးကိုချပေးလိုက်တယ်ကံတရားတွေဆိုအောင်ဒီလိုဆိုလို့တယ်နော်အဲ့ဒီနေရာမှာကံဟာလေမြေနဲ့တူပြီးတော့တဏှာကအစေးနဲ့တူတယ်ဝိညာဉ်ကမျိုးစိတ်နဲ့တူတယ်အဲ့ဒါကြောင့်မို့ဘဝအပင်လေးတစ်ခုဟာပေါက်လာရတယ်ဒီလိုဆိုလို့အဲ့တော့အပင်ပေါက်လာတယ်ဆိုတဲ့ကဒီကနေသွားပြီးတော့ဝင်စားတာမဟုတ်ဘူးအကြောင်းတွေကြောင့်စုပေါင်းပြီးတော့ဖြစ်သွားတာဖြစ်တယ်ဒါကဘဝတစ်ခုတတ္တဝါတွေဟာဘဝတစ်ခုကူးပြီးတော့ဘဝတစ်ခုမှာဖြစ်ပုံဒီလိုခေါ်တာရသော်ဘုရားနဲ့ယဟန္တာပုဂ္ဂိုလ်တွေကြတော့အဲ့ဒီတဏှာအဝိဇ္ဇာရဲ့တဏှာရဲ့ကံရဲ့လို့ဆိုတဲ့ဘဝတစ်ခုကိုဖန်တီးပေးနေတဲ့အဓိကအကြောင်းအရာတွေတဲ့ကဘယ်ဟာကိုဖျက်ဆီးလိုက်တာတော့ဆိုတော့အဝိဇ္ဇာနဲ့တဏှာကိုဖျက်ဆီးပြလိုက်ပြီအဝိဇ္ဇာနဲ့တဏှာကိုဖျက်ဆီးထားလိုက်တဲ့ဖြင့်တဘာဝကိုအဝိဇ္ဇာမရှိတော့သည့်အတွက်ကြောင့်တဘာဝကိုမဖုံးနိုင်တော့မဖုံးနိုင်တော့တဘာဝအရှင်းကြီးမြင်နေတယ်တဘာဝအရှင်းကြီးမြင်နေတော့သူ့တဘာဝအတိုင်းဆိုရင်တွေ့တာမှုတဏှာဆိုတာမလာနိုင်ဘူးတဏှာကလည်းမတွေ့တော့ဘူးတဏှာမရှိတော့သည့်အတွက်ကြောင့်တဏှာကလည်းမတွေ့တော့ဘူးအဝိဇ္ဇာကလည်းဖုံးထားတာမရှိဘူးတဏှာကလည်းမတွေ့တော့ဘူးဆိုလို့ရှိရင်ကံကသူ့နီးနဲ့သူကံနေရှိနေတော့လေအဲ့ဒီကံကပြစ်ချခြင်းကမစွမ်းနိုင်ဘူးသူ့မှာအကူအညီတွေမရှိတော့ဘူးအဲ့ဒါကိုပြောတာနော်အကူအညီမရှိတော့ဘူးဆိုနောက်ဘဝတစ်ခုကိုကံကမဖန်တီးနိုင်တော့ဘူးလို့ပြောတာအဲ့တော့ယဟန္တာတွေရဲ့ဘဝမြတ်စွာဘုရားရဲ့ဘဝကံတရားတွေကအတိတ်ကကံတရားရှိနေသေးတော်လဲပဲဘဝတစ်ခုကိုတည်ဆောက်နိုင်တဲ့စွမ်းအားသူတို့မှာကုန်သွားပြီအရတ္တမဲ့ဘယ်ချိန်ကတည်းကကုန်သွားတာတော့ဆိုတဏှာနဲ့အဝိဇ္ဇာကုန်သွားကြတဲ့ကံတွေကအလုံးလုံးလို့မရတော့ဘူးအစုံလုံးကိုဒီခါတဲ့ခြေထောက်တွေချိုးထားလိုက်တယ်လို့ပဲအဝိဇ္ဇာနဲ့တဏှာကိုဖျက်ထားလိုက်ကြတဲ့ဒီပစုံလုံးဟာနော်ခြေထောက်တွေချိုးထားလိုက်လို့ရှိရင်ပစုံလုံးကြီးသွားလို့ရသေးရဲ့လားမရတော့တယ်လို့ပဲအဲ့ဒါလို့ရှိနေသေးတော့လည်းပဲအကျိုးပေးခွင့်မရဘူးဒါကြောင့်မို့လို့ရှိနေသေးတော့လည်းအကျိုးပေးခွင့်မရသည့်အတွက်ကြောင့်ကံကိုလည်းကုန်စေတယ်လို့ဒီလိုသုံးတာတကယ်ကတော့ကံကိုပယ်လို့မရဘူးပယ်တာကကိလေသာကိုပယ်တာတဲ့ကိလေသာဆိုတာအဝိဇ္ဇာနဲ့တဏှာပဲဒီနေရာအဲ့တော့အဝိဇ္ဇာနဲ့တဏှာဆိုတာကိုပယ်လိုက်တာနဲ့တပြိုင်နက်ကံတွေကအလုံးမလုံးနိုင်ဘူးအလုံးမလုံးနိုင်သည့်အတွက်ကြောင့်ကြည့်ဘဝသစ်တစ်ခုကိုနောက်ထပ်ဖော်ထုတ်နိုင်ခြင်းကမစွမ်းနိုင်တော့လို့ဘဝပြတ်သွားတယ်အဲ့ဒါကြောင့်မို့လို့မြတ်စွာဘုရားကဘုရားအလောင်းတော်လေးဖွားမြင်လာတဲ့အချိန်ကပဲခုနဘွားလှမ်းပြီးတော့သူ့ရဲ့ဘဝကိုကြွေးကြော်ခဲ့တာရှိတယ်လေအခောဟမတမိလောကတစစ်ထောဟမတမိလောကတတစ်ထောအဟမတမိလောကတလောကကြီးမှာငါဟာအကြီးဆုံးပဲအမြတ်ဆုံးပဲလို့ကြွေးကြော်ပြီးတော့ဘာတွေပြောတော့ဆိုအယမန္တိမာဇာတိဒီဘဝဟာနောက်ဆုံးဘဝပဲလို့
နတ္ထိဌာနိပုဏ္ဏဘောနောက်ထပ်ဘဝငါမှမရှိတော့ဘူးဒါနောက်ဆုံးဘဝလို့ဆိုတာကိုအလောင်းတော်လေးဘဝကလေးကကြွေးကြော်ပြောဆိုခဲ့တယ်ဘုရားဖြစ်တော်မူတဲ့အခါကျလဲနော်တပည့်ဆက်ကြာဟောတဲ့အခါမှာလည်းရှိတယ်မဟုတ်လားနတ္ထိဌာနိအယမတိမာဇာတိနတ္ထိဌာနိပုဏ္ဏဘောဆိုတာကြည့်ဒီဘဝဟာနောက်ဆုံးမိတ်ဘဝပဲနောက်ထပ်ဘဝသေးဆိုတာမရှိဘူးဘာဖြစ်လို့မရှိဘူးလို့ပြောနိုင်တာတော့ခုနကအဝိဇ္ဇာဆိုတာလည်းမရှိတော့ဘူးတဏှာဆိုတာလည်းဖယ်ရှားပြလိုက်သည့်အတွက်ကြောင့်မရှိတော့ဘူးဘဝကိုထုတ်လုပ်မဲ့အကြောင်းတရားတွေမရှိတော့သည့်အတွက်ကြောင့်ဘဝဆိုတာပြန့်ငိမ့်သွားပြီဒါကြောင့်မို့ခိနာဇာတိပရိသန္တိနေခြင်းဒီကုံသွားပြီကတံကရဏီယနာပရံအိဋ္ဌထံလှုပ်ရှားပြီးအလုံးလှုပ်ပြီးသွားပြီလို့ဒီလိုပြောတာနော်ဒါကြောင့်မို့လို့ဘဝတစ်ခုကိုဖန်တီးနေတဲ့အရာဒီအဝိဇ္ဇာနဲ့တဏှာကံဒီသုံးခုဖြစ်ပါတယ်အဲ့ဒီသုံးခုတွေကနေပြီးတော့ဖယ်ရှားပြရမှာကတဏှာနဲ့အဝိဇ္ဇာကိလေသာကိုဖယ်ရှားပြရမယ်ဝတ်သုံးပါးထဲမှာပြောမယ်ဆိုလို့ရှိရင်စက်ဝိုင်းလေးတစ်ခုရေးချလိုက်ပြီးတော့ထိုးစက်ဝိုင်းလေးကိုအကန့်ကလေးသုံးကလုပ်ကြည့်လိုက်တစ်ခုကကိလေသာဝတ်တစ်ခုကကမ္မဝတ်တစ်ခုကဝိပါကဝတ်လို့အဲ့ဒီစက်ဝိုင်းလေးကိုလှည့်ကြည့်လိုက်မယ်ဆိုလို့ရှိရင်ကိလေသာဝတ်ဆိုတာလိုချင်တယ်လိုချင်လို့ကမ္မဝတ်ဆိုတာလုပ်တယ်လုပ်လို့ဝိပါကဝတ်ဆိုတာရလာတယ်လိုချင်တယ်လုပ်တယ်ရတယ်ရတော့လိုချင်ပြန်တယ်လုပ်ပြန်တယ်ရပြန်တယ်ဟောဒီလိုနဲ့တန်တရားလဲနေတာအဲ့ဒီစက်ဝိုင်းနဲ့မှာအဲ့ဒီမှာပထမဆုံးပယ်ဖြဲရမှာကရတာကိုပယ်ဖြဲဖို့မလိုဘူးလိုချင်တာကိုပယ်ဖြဲရလိုချင်တယ်ဆိုတာမရှိတော့ဘူးဆိုလို့ရှိရင်အဲ့ဒီတကန့်ပြတ်သွားတာနဲ့တကြိုင်နဲ့နောက်ကလှုပ်တယ်ဆိုတဲ့အကန့်လည်းပြတ်သွားပြီအဲ့ဒီရှေ့ကနှစ်ကန့်ပြတ်သွားတာကိုပဲကိလေသာငြိမ်းသွားတယ်လို့ပြောတာနော်ရှေ့နှစ်ကန့်ပြတ်သွားတော့ဝိပါကဆိုတာကြီးကျမ်းနေသေးတယ်အဲ့ဒီကျမ်းနေတဲ့ဟာကဒါကနောက်ဆုံးအနေနဲ့သူ့ရဲ့တက်တန်းကုန်သွားလို့သုတိစိတ်ကလေးကျသွားလို့ရှိရင်သူ့ရှေ့ပိုင်းကကာမဝတ်ဆိုတာလည်းမရှိတော့ဘူးကိလေသာဝတ်ဆိုတာလည်းမရှိတော့တဲ့အတွက်ကြောင့်နောက်ထပ်ဝိပါကဝတ်ဆိုတာထပ်ထုတ်လုပ်နိုင်စွာမရှိလို့သုတိစိတ်ပြီးတဲ့နောက်မှာဘာမှမရှိတော့ဘူးချုပ်ငြိမ်းသွားတယ်လို့ဒီလိုပြောတာနော်အဲ့ဒါဟာဒါဘဝသစ်ဖြစ်ပုံနဲ့ဘဝဆိုတာနောက်ထပ်ကုံဆုံးသွားပုံဆိုတာအမှန်တမ်းထင်ရှားတယ်သို့တော်လည်းခုနက reincarnation နဲ့ရောပြီးတော့လူရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့အသက်လေးပြဝိညာဉ်ကောင်းတွေဟာတဘွားကနေတဘွားကူးပြောင်းတယ်လို့ဒီလိုပြောတဲ့အခါကျတော့ရောထွေးပြီးတော့ဟုတ်လားဒီဘွားကုသိုလ်ကောင်းမှုလုပ်ရင်နောက်ဘွားခံစားရတယ်ဆိုတာတွေနဲ့ရောထွေးပြီးတော့ဘုရားဘာသာစစ်စစ်ကတတ္တရဒိဋ္ဌိအယူဝါဒရှိတဲ့ပုဂ္ဂိုလ်တွေဖြစ်ဖို့ကတော်တော်လေးများနေမစင်စားတတ်လို့ရှိရင်နော်ဝိပဿနာဉာဏ်အမြင်နဲ့မကြည့်ဘူးဆိုရင်တတ္တရဝါဒီဖြစ်သွားမှာပဲသိချတယ်ဒါကြောင့်မို့လို့တတ္တရဝါဒီဆိုလို့ရှိရင်ခုနကတာတိယဟန်လိုပဲဒီဝိညာဉ်စိတ်လေးပဲလှည့်နေတယ်လို့ဒီလိုထင်သွားတတ်တယ်နော်ဒါကြောင့်မို့လို့ဘုရားမြတ်စွာရဲ့တရားစစ်စစ်အတိုင်းကြည့်ဘုရားရဲ့တရားတော်မှာ reincarnation ဆိုတာမရှိဘူးအဝိဇ္ဇာတဏှာကံမကင်းသေးလို့ရှိရင်တော့အဝိဇ္ဇာတဏှာကံတွေကနေပြီးထုတ်လုပ်တဲ့ဘဝဆိုတာရှိနေအောင်ပါပဲလို့ဒီလိုသဘောပေါက်ပြီးတို့တဲ့ရဲ့တဏ္ဍာမှာဖြစ်တဲ့အဝိဇ္ဇာနဲ့တဏှာကိုဖယ်ရှားနိုင်အောင်တို့ကြိုးစားကြရမှာလို့ကိုယ်စီသဘောပေါက်ပြီးအဝိဇ္ဇာတဏှာကင်းရကင်းကြောင်းကုသိုလ်တရားကိုချင်းတရားများကိုကြိုးစားအားထုတ်ပွားများနိုင်ကြပါစေကုန်သတည်းမေတ္တာပို့တတ္တဝါများစွာခေယံကွာချမ်းသာကြပါစေတတ္တဝါများစွာခေယံကွာချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာ
တို့ရဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာတို့ရဆန္ဒပြည့်ပါစေဖုံလန္တာဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမာမနောတရတိသဗ္ဗေတံပဝါယံတုဒုက္ခန္တကာမေတ္တာပုံနေတုသင်္ကမာစုပေါင်းပူအပ်မေတ္တာတဟုရောင်မြူပါဝင်းငွေလမင်းနှင့်ရောင်ခြင်းရှဲယုံပေါင်းဆုံရခြင်းကြောင့်သဗ္ဗေတံကျွမ်းမဲ့ဥဒ္ဒုံလုံးစုံများစွာတတ္တဝါတို့ဤမနောတရတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစဉ်ပြီးတင်းစိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကစားစင်ထာဝရအေမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟုသောကုမုဒ္ဒရာဇာဗန်တို့သည်ဖုံလန္တဝန္တာရှင်မြူဝမုံလူလျက်ကြည်နူးပွဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍ဒုက္ခန္တကလေအောက်လေးတဲ့ရောရှက်သင်ပြပီတိတိဟုသောယနံတို့သည်